လို့အာယောတိလေးစားစာပန်ကြအပ်ပါရစေ။ဒါတော့နေ့21ရက်စက်တလ2021တဲ့နော်။အဲ့တော့မနေ့ကပါဠိပြောခဲ့တာလဲဆိုတော့မနေ့ကလောကနဲ့ဓမ္မဆိုတဲ့ခေါင်းစဉ်တိနေပေါ့နော်။ကျွန်တော်တို့ပြောကြခဲ့တယ်။လောကဆိုတာလဲကျွန်တော်ကြားဘူးတယ်။ ဒီလေ widetilde ပြောလဲပြုတ်နေကြတာလောကလောကအဲ့တော့ဓမ္မဆိုရယ်ကျွန်တော်ကကြားဘူးခဲ့တယ်ပေါ့နော်ဓမ္မဆိုတော့ဒါပေမဲ့ကျွန်တော်တို့ကဘလို့ထင်းနေပြန်လဲဆိုတော့လောကနဲ့ဓမ္မကတခြားစီပေါ့နော်ကျွန်တော်ဒီလိုတခြားစီကျွန်တော်အဲ့တော့ဓမ္မကိုတတ်တတ်ရှားအမယ်အဲ့တော့ဓမ္မကလည်းဘရောမှရှားအမယ်လဲဆိုတော့အသေးကြီးမှတရားဓမ္မတွေရှားမယ်ဒီလိုနားလည်ခဲ့တယ် ကျွန်တော်တို့ဘာကိုသဘောမပေါက်ခဲတာလဲဆိုတော့ဓမ္မကတတ်တတ်ရှိနေတာမဟုတ်ဘူးဓမ္မဆိုတာအမှန်တော့စကလုံးတစ်ခုလက်စွာဘုရားဒီအိန္ဒိယနိုင်ငံမှာပွင့်ခဲ့တဲ့အတွက်ပေါ့နော်ဒီမာဂရဘာသာလို့ခေါ်ရပေါ့ဒီစကလုံးနေတောက်ပါဠိစကားပေါ့ကျွန်တော်တို့ဓမ္မဆိုတာ မှန်တော့ကျွန်တော်တို့သံမှန်လူတွေနားလည်အောင်ပြောမယ်ဆိုရင်တော့ဓမ္မဆိုတာသဘာဝပဲဓမ္မသဘာဝဟွဓမ္မဆိုတာသဘာဝတရားကြီးပဲယုတ်ဒီနေနေလည်းသဘာဝတရားကိလေသာတွေလည်းသဘာဝတရားကိလေသာတွေငြိမ့်သွားတဲ့နိဗ္ဗာန်လည်းသဘာဝတရားယုတ်နဲ့စင်ရဲတွေငြိမ့်သွားတာလည်းသဘာဝတရားတခုပဲဒါမှမဟုတ်ဒီသဘာဝတရားကြီးอ่ะเปลี่ยนเจ๋งနေแก่ဒါแมะဒီသဘာဝတရားออ systematic စနေတိကြကျွန်တော်တို့အကောင့်ထဲမပေါ်နိုင်လေပြန်ကျင်းနေလေအဲ့ဒါကိုမြတ်စွာဘုရားကရှားဖွေတွေးရှိခဲ့တဲ့အတွက်တဘာဝတရားတွေမှာစင်တဲ့၄လည်းရှိတယ်စင်းရဲ့ငိမ့်တဲ့ချမ်းသာ၄လည်းရှိတယ်ဆိုတော့မြတ်စွာဘုရား၄တင်ခြေကဘာတသိန်းပါရမီပြည့်ပြီးရှားဖွေခဲ့ရတယ်လွယ်တဲ့ကိစ္စတော့မဟုတ်ဘူးကျွန်တော်တို့အခုထိုင်ပြီးတော့တရားนานရသလောက်တော့မလွယ်ဘူး အဲ့တော့တဘာဝတရားလေးမှာစင်ရီလေးရှိတယ်လို့စင်ရီလေးညိမ့်တဲ့တဘာဝတွေလဲရှိတယ်။ဒါဟုတ်မြတ်စွာဘုရားရှားဝေတွေးရှိပြီးတော့ဒါဟုတ်စနစ်တကျခေတ်လိုပြောရင်တော့ teaching system တကူပြီးဆောက်ခဲ့တယ်ပြီးဆောက်နိုင်တဲ့တင်ချမှုစနစ်တကူပြီးဆောက်နိုင်ခဲ့တယ်ကျွန်တော်တို့အတွက်နောက်ကမှတော့အနေမြင့်နေရှိတယ်။ဘာပြီးဆောက်နိုင်လို့လှေကားပြီးဆောက်နိုင်တယ် အဲ့တော့လေကန်းတိဆောက်နိုင်တော့လေကန်းဆိုတာတသက်တောင်မဟုတ်ဘူးဒီအနေအမြင့်ပုံမှန်မူတီးပြီးတော့စနစ်လေးတစ်ခုဖြစ်သွားတယ်လေကန်းဆိုတာအဲ့တော့တိုးတက်လာတဲ့အခါကျတော့ရိုးရိုးလေကန်းမဟုတ် Escalator တဲ့အမအဲ့ပေါ်မတက်ရက်လိုက်သွားရုံအနေအမြင့်နေအဲ့တော့လေကန်းကတော့ဒီမြေကြီးပုံမှာပဲစနစ်လေးတစ်ခုတိဆောက်ခက်တာတောင်ကုန်ပုံမှာဒါပေမဲ့စနစ်ကျသွားတယ် လန်းချောင်းလေးတစ်ခုပြွင့်သွားပြီဒီလန်းအတက်လို့ရှိရင်အေးစစ်ဒီနေရာရောက်တယ်ဆိုတော့လည်းတိသွားပြီလန်းလည်းမမလာတော့တက်တဲ့ပီးတစ်ခါတဆင်ပီးတစ်ဆင်လည်းလည်းတိသွားပြီစနစ်ဆိုတာဒါကိုပြောတာလက်စွာဖေကလည်းအဲ့လိုစနစ်တီတိရောက်ခဲ့ကျွန်တော်တို့ကဘယ်နေရာဘာရှိမှန်းလည်းမသိဘူးတဘာဝတရားတွေမှာတော့ရှိနေတာလက်စွာဖေကရှာဖွေတွေ့ရှိသွားပြီဟုတ် စနစ်ကြဒီအစင်ပြီးရင်ဒီအစင်ဒီအစင်ပြီးရင်ဒီစဉ့်လမ်းကြောင်းအနေနဲ့ဒီလိုသွားဆိုတော့ကျွန်တော်တို့မြင်သာထင်သာရှိသွားတယ်ကျွန်တော်တို့ပန်းနိုင်ကိုလည်းတိသွားတယ်ဘယ်နာကစာမဲဆိုလည်းလှေကားရှိတော့တိသွားတယ်လမ်းကြောင်းပြတ်သွားအဲ့ဒါကိုအင်္ဂလိပ်လိုကတော့ path လို့ခေါ်တယ် P A T H path ကျွန်တော်တို့ကဒီလမ်းကြောင်းတစ်ခုရာပွေတွေးရှိသွားတယ်လမ်းကြောင်းကစနစ်ကျသွားပြီဒီနေရာသွားရင်ဒီနေရာရောက်မယ်ဆိုတော့ P A T H path WAY ဝေးနဲ့မတူဝေးဆိုရင်ဤလန့်တခုပဲပတ်တမဖြစ်ဘူးအဲ့တော့ကျွန်တော်တံမိုးတခုကိုသိရတယ်အခုတစ်ခုကိုလုပ်နေတာမြတ်စွာဘုရားတံမိုးဘယ်လောက်ကြီးလဲအဲ့ဒီထဲမှာကျွန်တော်အခုသံမဏ္ဍာလူတွေနားလှည့်အောင်သံမဏ္ဍာလူတွေလက်ရလွယ်အောင်လေကန်းနေရာကိုခင်းတဲ့ညီ Escalator တခုကျွန်တော်စက်တက်တာပေါ့เนาะကြိုးစားပြီးတော့အဲ့တော့လောဘစုံမို့တာလိုရင်းဆိုတာလင်းနေရွယ်ချက်ပန်းနိုင်နေနေ ကျွန်တော်တို့သိတဲ့ကုသိုလ်အကုသိုလ်တွေမှာပဲဒီလောဘဆွန့်လိုက်တာလောဘကအကုသိုလ်လောဘဆွရင်ဗာရရတယ်ကုသိုလ်ရတယ်ကုသိုလ်ရတယ်ဖြင့်ဒီလောဘကြောင့်ဒုက္ခခက်သိင်းတွေဖြစ်နေအောင်လည်းမြတ်စွာဘုရားရှာဖွေတွေးကြည့်ခဲ့။ဒါကြောင့်မလို့ဒီလောဘကြောင့်ဒုက္ခတွေဖြစ်နေတဲ့အတွက်လောဘကြီးရင်ဒုက္ခကြီးတယ်။လောဘနည်းရင်ဒုက္ခနည်းတယ်။လောဘငုံရင်ဒုက္ခငုံသွားတာကိုပဲ နိဗ္ဗာန်ဆိုတော့ဘာဖြစ်သွားလဲဆိုတော့အစကလေဒါဖြစ်သွားတယ်လွေသွားပြီဒီဟာလေးပေါနင်းလိုက်တာနဲ့နိဗ္ဗာန်ရောက်သွားပြီလောဘလေးတစ်ချက်ပေါတက်နင်းလိုက်ရုံပဲဟိုအစကလေတာစီးဘူးလဲဆိုတော့ခင့်နဲ့ညီပေါ့နော်အဲ့ဒီဟာလေးပေါတော့နည်းနည်းတက်ကြည့်ရမယ်နည်းတို့ကမတက်ရဲအောင်လှုပ်နေလို့ရှိရင်အဲ့ဒီနေရာလေးတော့နည်းနည်းအရေးကြီးတယ်လေကားလို့တော့သူကဒီလိုတက်ရတာစိတ်တော့ လီကဲကဘာမှစိတ်လှုပ်ရှားရစရာမလို့ဒီတက်ဖို့ပဲအားယူရတာဒီ escalator ကြတော့ယွေ့နေတဲ့အတွက်ကျွန်တော်တို့နည်းနည်းလေးတော့ဂယူးစိတ်အတင်းရတာဒါသဘာဝလေးကိုပြောပြတာအခုလဲလောဘစွမှုသားလုံရင်းဆိုတာ escalator ဖြစ်သွားပြီရိုးရိုးလှေကားတော့မဟုတ်တော့ဘူးဒါပေမဲ့အဲ့ဒီဟာလေးပေါ်တော့တက်တက်ဖို့လိုတယ်ကျွန်တော်တို့ကလောဘစွမှုသားလုံရင်းအသိအရေးကြီးတယ်ကျွန်တော်တို့ခန္ဓာကိုယ်သိ ကနောင်ထိချပြန်ကြည့်ရမယ်အဲ့ကြမှာဩတို့လောဘတွေနဲ့လုပ်နေကြပါလားအဲ့အဆင်နဲ့နဲ့အရေးကြီးတဲ့ eskalator လိုပဲဥပေါ်ရောက်သွားရင်တော့တတော်အဆင်ပြေသွားလိမ့်မယ်အဲ့အလေးကိုနားလေသွားပဲလောဘသမို့တာလူရင်အဲ့အလေးနားလေသွားနဲ့စေခြင်းနာငါစေခြင်းနာဥသူတွေငါဥသူဆိုတာဒါမဟုတ်တော့ပါလားအဲ့လိုတိမ့်ပိုက်တော်ကလောဘဖြစ်နေပါလားလို့အဲ့ဒီအဆင်ရောက်သွားရင် eskalator ဘာကိုတက်နိုင်ရိုးရိုးလေးကမှတ်တော့ ဒါကြောင့်တို့ဒီဘက်စနစ်တင်း ning တွေတိုင်းဥလက်ချားတွေပြီးနေတာကရိုးရိုးလှေကားနဲ့ eskalator တခုပါကိုကျွန်တော်တို့ရောက်အောင်တင်းနေတာငါကလည်းနောက်ကတွန်းလို့တော့မမြင်အောင်ကျွန်တော်တို့ကကိုတိုင်းညွှိနေတဲ့လှေကားဘောက်ကိုအချင်းအဆလေးနဲ့ကိုယ့်အကူတက်နံ့အောင်ကြိုးစားကြမှာဖြစ်ပါတယ်ကိုဘက်ကလည်းအထောက်ကြမှာဖြစ်ပါတယ်အဲဒါဂန်ကုတုနဲ့ညံကုတု coffee လေးတောက်ပါအောင်စာ ခူလီတော့ပါအောင်ဆိုပါပဇက်ကပြောတာမုံစိနေနာတိုက်တွန်းလို့ဒီနေရာလေးနေနေအေးကြည့်တယ်အက်စကလီတာပေါ်တက်ရစိနေနယ်လည်းပေါ်ပြီးပြောက်သွားပါလားကော်ဖီတော့ပါအောင်လို့ပြောပြဟန်နဲ့အုံးလဲဆုံးဆုံးအဲ့ကော်ဖီစိနေမရှိတော့ညီနွေးလေးတော့ပါအောင်လို့ထပ်ပြောဟန်နဲ့ညီနွေးစိနေနာပေါ်လဲပေါ်တယ်ချက်လဲချက်တယ်ဒီနေရာလေးအေးကြည့်တယ်ဒါလေးကိုသိတော့ဒီစိနေနယ်လေးကကျွန်တော်ပိုင်လို့မရဘူး လနစလလုသောပ်လောပတ်သသိခတ့်ာဖမစုးအပချသ်မလောကန်မ။ကောီသောအာတလော်ကတက်တာလလေ်ကော်ီသော်အာလော်ကသမက်ကီသော်အုးင်လောကရင်နော်ကဲ်မပာရှိတည်စနာစမာရိည်။ စစသေောမှခေခပီကော်သောအသသရကျလစာါအုအကောစာမာအလော်ကါကင်တို်တ်အကောစာာုးလုပြေားာကာပစပြောမမနောမှရှိစေခကောကျအလောကတင်တမ်ျတောအိလောကာသာတမပောမာတ်ဆော်ထာ်တကောတ်မသိခ့်။ စေနာဆိုရက်ဓမ္မအပေါ်မှာတိောက်ထားခဲ့လို့မသိခဲ့ဘူးစေနာမရှိဘဲနဲ့ဒီအကျော်မကြွေးဘူးကျွန်တော်တို့ဘုရားမှာဒါအလိုမြင်သာထင်သာတယ်ဆိုတော့ကျွန်တော်တို့အခုကဓမ္မတသက်လိုက်ရှားနေရမှလို့ဖြစ်နေပြီကိုနေတဲ့လောကတွေကလောကအသက်ဓမ္မအသက်မသိခဲ့တာတုံးဆိုတော့လောကဟူဆိုတာကဓမ္မမရှိဘဲနဲ့လောကမရှိဘူးဓမ္မဆိုရက်ဒီယုတ်တည်နေနေ ပေပခင်ရှိပမာတလောကစွသခတလမြင်း။တလကစတခရိလာစတခရိသာတရသာတက်ရှိသာ်သိပေျာကောဖလ်းသော်ပါုမုေစာုကသလုပောလာနာမပစပခခပြလောကစာဖြော်။ အဲဒါကိုကျွန်တော်တို့ပထမဆုံးထေချာနားလည်ရမယ်ဒါမနေတော့သေလိုက်တာစာဤပိလေတို့ဉာဏ်ပရမတ်ဆိုကျွန်တော်တို့တရားဤလို့ဖြင့်နေတယ်။သဘောမပေါက်။ဉာဏ်ပရမတ်တော့အတိရဲတော့နေတော့လောကနဲ့ဓမ္မဘယ်ပြောင်းနေမှမတူဓမ္မအတ္တတ်ဉာဏ်ပရမတ်လို့ပြောမှဓမ္မဘူနေတော့ထိုင်တော့လောကအထဲကတတ်တတ်ဖြစ်နေတော့ဘယ်လို့မှကျွန်တော်အဲ့ဒါဟိုကမောဟဖြစ်နေအမှန်မသိဘူး။အဲ့တော့ဓမ္မပုံမှာပဲ လောကစွာဒီဆောက်ခဲ့ရတယ်အဲ့တော့ဗန်လေးပြောကျင်တယ်လေဆိုရဆရာကြီးဟူရွန်ကပြောခဲ့တယ်မူလာတရားပြောခဲ့မူလာတရားเนี่ยနောက်တူတရားอ่ะတဲ့မူလာကတော့ယုတ်နယ်ဆိုရဓမ္မပဲရှိတယ်အဲ့ဒီယုတ်နယ်ဆိုရဓမ္မပေါ်မှာဒိဋ္ဌိဆိုရဆရာကြီးကတော့နည်းနည်းစာပေစာနာပေါ့နော်ဒိဋ္ဌိဆိုရယောဂဆိုရပူးကပ်လိုက် ရောကဝနပရောကက်အရောကရောကပ်သရုတန်တေ်ပောမာတရူမှခုပုကလ်တ်ခမှပထင်သောာလစကလုထင်းသာတင််ြီရု်နငကာလအောမှုလာတအရုကနဖြဖောါာတေထီးဝင်ကလု်ဖြ်ပောါ်လာ်ောက်တိုတရာတ်မုတာန်နော်သောတည်။ ဒါပေမဲ့ကျွန်တော်တို့ကမူလာတရားကိုမသိတော့တဲ့အတွက်နောက်တိုးကိုပါထင်သွားတော့မူလာထင်သွားတယ်။ငါကွယ်မူလာထင်သွားပြီးတော့ငါကပဲအမြဲစဆင်စားကြတာပဲ။လောကစကံနဲ့ပြောမယ်ဆိုရင်တော့ပင်ရင်းမတွေ့ဘူးဖြစ်နေတယ်ကျွန်တော်တို့ကဈေးဝယ်ရင်ပင်ရင်းပင်ရင်းထီမရောက်ဘူး။သင့်ငံနဲ့တွေ့တယ်။အဲ့တော့လောကအနေနဲ့ပြောရင်တော့လူတွေကပင်ရင်းကိုနှက်တဲ့လားဆိုနှက်တဲ့တယ်။ ဈေးဝယ်ရင်ပင်ရင်ဝယ်ကျင်လားတဆယ့်ငံဝယ်ကျင်လားဆိုတော့အမှပင်ရင်ဝယ်ကျင်တယ်ဗာပြုတ်လို့လေကျွန်တော်မေးကြည့်ရသလားဗာပြုတ်လို့လေဆိုဈေးသက်သာလို့ဟောလောဘကပါသွားပြန်ရောပင်ရင်လို့တွေးကျင်တယ်ဆိုဗာပြုတ်လို့လေဆိုဈေးသက်သာလို့တဲ့ပစ္စည်းစစ်မှန်လို့တော့အဲ့လိုတော့စိတ်ထဲသတို့ကသိပ်မပေါ်ဘူးကကျွန်တော်တို့ကလောဘကတော်တော်ဥဆောင်တာဒါတဘာဝလေးကိုပြောပြတာပင်ရင်တော်နစ်သက်တယ်ဗာပြုတ်လို့လေဈေးသက်သာလို့အမှတော့ပင်ရင်ဆိုပစ္စည်းစစ်ချတာလေ အာဒီလိုလက်သွားမှာကျွန်တော်တို့ကသူကထုတ်တာသူ့ရေမူရင်းအဲ့တော့ဒါဆရာကြီးဦးရွှေအောင်ကယုံနံကမူလတရားအဲ့ဒီယုံနံကိုဒိဋ္ဌိပူကတ်လိုက်လို့ကျွန်တော်တို့နောက်တိုးတရားကငားဖြစ်သွားတာအဲ့တော့ကျွန်တော်တို့ကဒီနောက်တိုးကိုငားဆိုတာမူလထင်ထင်ပြီးောငားဟာအရင်ကစစဉ်းစားခဲ့တယ်။ဒါဆရာကြီးဦးရွှေအောင်ကတင်ပြခဲ့တာ။ဒါပေမဲ့ကျွန်တော်ကနောက်တည်းတင်ပြတယ်။ကျွန်တော်ဘလို့တင်ပြခဲ့လဲဆိုတော့ ကျွန်တော်တို့ကလဖေးရိုင်ထိုင်နေကြတော့စိတ်ထက်တစ်ခုပြောမယ်ဆိုလဖေးရိုင်သွတ်တော်တရိယာလဖေးရီတကွဲလို့မှန်လိုက်လို့ရှိရင်ကို့ရှိကြပါရောက်လာလဖေးရီရောက်လာလဖေးရီရောက်လာလို့ရှိရင်ကျွန်တော်တို့တော့ကြိုက်လိုက်တယ်ပူလို့ရှိရင်လေစိတ်ထက်ဘလိုထင်းလဲဆိုလဖေးရီကပူလိုက်တာဖန်လို့ရှိရင်လေစိတ်ကဘလိုထင်းလဲဆိုလဖေးရီကလည်းဖန်လိုက်တာဒီလိုချိုးလို့ရှိရင်လေစိတ်ထက်ဘလိုပေါ်လဲဆိုလဖေးရီကချိုးလိုက်တာအဲကျွန်တော်တို့လဖေးရီ ဘာပြုတ်လို့လဲကျွန်တော်တို့ရှေ့ရောက်လာတော့လက်ဖဲ့ရီတွေ့နေရတယ်အဲ့တော့ကျွန်တော်တို့စာစင်းဆိုင်လက်ဖဲ့ရီကစာစင်းစားတာလက်ဖဲ့ရီကပူတယ်လက်ဖဲ့ရီကဖန်းတယ်လက်ဖဲ့ရီကချိုးတယ်အမှန်တော့ဖြော်တဲ့နေရာတော့အကြည့်ဥရာကရေနွေးရပူနေတာဖန်နာကလက်ဖဲ့ချောက်ကဖန်းနေတာချိုတာကတရားနိုးတရားချိုးနေတာကျွန်တော်တို့အဲ့လိုမူလကိုမချင်းကတ်နိုင်တော့ဒါလို့ လဖဲ <laughs> <ality> ့ရေဆိုလောကဖြစ်သွားညမဲတစ်ခုပေးလိုက်တာယင်တွေးတို့လဖဲ့၆တို့နိုးစီတရားတို့ပေါင်းဆက်ထားတဲ့အစုပေါင်းတစ်ခုဟိုပဲလဖဲ့ရေလို့ခေါ်တာဒါပေမဲ့ကျွန်တော်တို့ကအဲ့ဒီလောက်ထိသွားပြီးတော့မစင်စားတော့ကိုရှေ့ရောက်လာတော့ဗာလဖဲ့ရေတွေ့နေပြီလဖဲ့ရေရာပဲစစဉ်းစားတာပဲအဲ့ဒီအတိုင်းပဲပုဂ္ဂိုလ်သတ္တဝါဆိုတာစမွေးလာတွေရာကျွန်တော်တို့တွေ့ရင်ဘာဖြစ်လဲ ယောက် जा လဲမူလာမိန်ကလေးမူလာကိုမြင်လိုက်တဲ့အချိန်မှာခေါင်းကိုခြေလက်နဲ့ယောက် जा မိန်းလာဖြစ်နေပြီအဲဒီတော့ကျွန်တော်တို့စဆင်စားတယ်ဘုရားစဆင်စားတယ်။ netlify လိုပဲယောက် जा မိန်းနာစဆင်စားလိုက်တာပဲ။ဒါသဘာဝတရားတစ်ခုပဲ။မိခင်ဝင်းနဲ့ဝင်းလုံးကသိပ္ပံပညာနဲ့ပဲပရိဒိထီရှူတော့ငှာជីជីဗုဒ္ဓဟောခဲ့တဲ့ဗုဒ္ဓပညာနဲ့ပဲရှူတော့ငှာပဲជីជីဘယ်ပုဂ္ဂိုလ်တတ္တဝါမှမိခင်ဝင်းနဲ့ကိုဝင်လာရမလို့ တဲ့ပညာဆိုလဲဆဲလေးပဲဝင်လာတယ်။အပိဓာန်မှာဗုဒ္ဓရဲ့ပညာရက်ဆိုလဲဘာလဲဝင်လာတာ။ဟောပြိတ္တရီစိတ်နဲ့ဒီပြိတ္တရီယုံလေးတွေပေါ့နော်။ဒါပဲဝင်လာတာ။ဘယ်ပုဂ္ဂိုလ်တ ত্ত্ব ဝါမပါခဲ့တာမှဟုတ်ဘာကဲရန်လိလာဆန်းစစ်တော့လေ။ဒါပေမဲ့လည်းကျွန်တော်တို့မြင်လိုက်တွေ့လိုက်တဲ့အခါကြဘာဖြစ်လဲ။ယောက်ျားမိန်းမတွေကစတွေးတော့ဒီရပဲစစဉ်းစားနေ။ဒါပဲကျွန်တော်လောကနဲ့တမအခက်ကြီးမှဟုတ်ဘူး။ ဒီလိုစဉ်းစားရင်တော့မှပါဝါရှိတဲ့လူတွေသဘောပေါက်တယ်ကိုယ့်ရဲ့ mind power တိတ်အာကောင်းတယ်ကိုကြီးကိုသေးတွေတိတ်ကောင်းရင်တစ်ခါတည်းချက်ချင်းနားလည်သွားတယ်စိတ်ထဲမှာ clarity with ဖြစ်သွားတယ်ချက်ချင်းမှာတစ်ခါတည်းကိုပယ်ထုတ်နိုင်တယ်ပါဝါကောင်းတဲ့အတွက်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒါဆိုလည်းတည်းသဘောပေါက်ပြီကျွန်တော်တို့ပုံကိုယ်တ attva လို့ယူနေတာဒါလောကနေနဲ့ပဲမြင်လို့သိလို့ဒီလိုသတ်မှတ်ထားတာတကယ်တမ်းအဖြစ်တော့ ဘုရားပညာနဲ့ဆိုမတိတတ်တဲ့ยุคเนးတိတတ်တဲ့เนးပြီပြန်ဆိုမပြီဘူးဘာလို့ကျွန်တော်တို့ဒီပင်ရားတွေအထုတ်နေရတာလဲဆိုတော့ยุคเนးမပြီဘူးကျွန်တော်မလောဘဒေါသမောဟဆိုရဲကိလေသာတွေရှိနေတယ်ဒီရတွေကအဲ့တော့မိမိကိုယ်ကဘာလဲဆိုရင်ยุคเนးเนးကိလေသာပဲဒီကိလေသာလောဘဒေါသမောဟတွေကြောင့်ကျွန်တော်တို့ဘာဖြစ်နေလဲစဉဲခတ်သိမ်းနေဖြစ်နေလဲအဲ့တော့စဉဲခတ်သိမ်းတွေကိုချုပ်ငင်းနေဘာလို့မလောဘဒေါသမောဟပယ်ရ အဲ့တော့မြတ်စွာဘုရားကတော့အဓိကကတော့တမဆေကြံမှာဒုက္ခဖြစ်ကြောင်းမကောင်းတဏှာလောဘမှာတစ္ဆာတမှုရိယမမှောလဒုက္ခတွေအလုံးအားဒီလောဘတဏှာကြောင့်ဖြစ်တဲ့ဒါမှမဟုတ်လောဘဆွန်အဲ့တော့လောဘဘာကြောင့်ဖြစ်လဲဆိုအမှန်မသိလို့ဒီယုတ်နည်ကြီးတို့ယုတ်နဲ့နိုင်မဲရှိတဲ့တို့ငာတဲ့ငါလုနေတာကဘာနဲ့လုတောင်ဆိုလောဘနဲ့သိမ့်ပိုက်တယ်ဒီယုတ်နည်ငါပဲ လပသပောလတ်သာတလုလ်လောပါဆုံနာတင််သလာလု်လ်လောပဆနာတင်တလနာလာ်ရသာတမတမုမစန်လစသလနတ်တပလလုအမာစုကုလပော်မခာကာနနာခာမုုလောပဆု်ပေင်မိားစုတွင်မ်လု်မြားလာတ်မာပကလု်နာတ်သောမာဖြ်ာပ်ရာနာတ်။ ဒီလိုဖြစ်နေ။ဟောအများတွေ့လို့ရတာဆိုကောတက်တက်တာတာနေခြင်းနဲ့လောဘတီးစွန့်တာပဲ။အလွန်လွဲ့ကူပါတယ်မြင်သာပါတယ်။ဒီရာလေးကအရေးကြီးဆုံးပဲ။ဒါလေးကိုကျွန်တော်ကရိုးရိုးလေကန်းတဲ့တက်တာမဟုတ်ဘူးအက်စကလီတာလေးနဲ့တက်တာလို့ပြောတယ်။ဒီလိုလေးရှူတော့ကစဉ်းစားတဲ့ရင်ဘဝတော်တော်လေးနေပျော်သွားတယ်။နေသားထိုင်သားရှိသွားတယ်။မကျေနပ်မှုဆိုတာကိုယ့်အလိုနဲ့မကိုက်လို့ကိုယ့်လိုလောဘတီးနဲ့မကိုက်လို့မကျေနပ်မှုတွေဖြစ်နေတာပေါ့နော်။ အဲဒီလိုလောဘအလေးတွေဆွန့်လိုက်တာနဲ့ဘဝဟာခြေနှက်ဖွယ်ဖြစ်သွားတယ်။ဒါကြောင့်မလို့မိမိကိုယ်ကဗာလဲဆိုရင်ယုတ်နဲ့နဲ့ကိလေသာဆို वाली ကိုမြင်အောင်ကနေရှင်းလင်းတင်ပြပေးမှာဖြစ်ပါရယ်။ကျက်ဆတ်ဖတ်ကြအောင်ဆို။ယုတ်နဲ့နဲ့ကိလေသာမိမိဒီဗာလဲဟုဆိုလျင်ယုတ်နဲ့နဲ့ကိလေသာအစုအပေါင်းတာဖြစ်သည်။ဝိပဿနာအတိပညာသုံးမဟုတ် မကံသောအမြင် right view မကံသောအမြင်တစ်ခုကိုသိဉာၱပေသောအတိပညာရတစ်ခုဖြစ်ပါသည်ပုဂ္ဂိုလ်သတ္တဝါရှုထောင့်အမြင်မှမဟုတ်ပဲလောကီနောက်ွယ်မှအရှိတရားဖြစ်သောမသိတတ်သောသဘောယုတ်နှင့်သိတတ်သောသဘောနာဟုသောရှုထောင့်တွင်မှလောကသဘာဝကိုအရှိကိုအရှိအတိုင်းပုဂ္ဂိုလ်ဇွဲသတ္တဝါဇွဲမှာပါပဲမကံသောအမြင် right view and ဝိစိပ္ပဖြစ်အောင်တင် जा ပြသောအတိပညာရဖြစ်ပြီးဝိပဿနာပညာဟုအမိရပါသည်မှန်ကန်သောအမည်ဟုသည်လောကဥပမာအားဖြင့်တစ်ပင်ဟုဆိုလျင်အမြဲပင်စီအ gain အကက်အရွယ်အစုအပေါင်းဟုလူတိုင်းနားလည်ကြပါသည်တို့သောတစ်ပင်သည်ခေါ်စုံယုံများအမည်နာမတာဖြစ်၍တစ်ပင်ကိုကြိပါကအမြဲပင်စီအ gain အကက် အရွယ်တို့ကသာတွေ့ရမည်တစ်ပင်ကိုမတွေ့ရပါတကဲ့အစီတရားသည်အမြင့်ပင်စီအ gain အခက်အရွယ်တို့သာဖြစ်၍တစ်ပင်ဟုသည်အမိတက်တဲ့နာမည်နှင်းပေးထားရုံများသာဖြစ်သည်လေဘယ်တတ်ထားခြင်းသာဖြစ်သည်ထို့အတူစာအုပ်ဆိုလျင်လည်းစာရမြတ်စုပေါင်းဖွဲ့စည်းထားခြင်းသည်ဖွဲ့စည်းထားခြင်းသည်တကဲ့အစီတရားဖြစ်၍ သာအုပ်ခုတည်ပုံတရားကိုအမိပိဋ္ဌညတ်ထားခြင်းသာဖြစ်သည်ထို့ကဲ့သို့တကယ်ရှိနေသောအရှိတရားပရမရီယယ်တီနဲ့ဟောပြောဆိုရတဲ့လောကတ္တမတ်ချက်ဖြစ်သောအမိပိဋ္ဌညတ်အိုင်ဒెంတီတီတို့ကိုမှန်ကန်စွာပိုင်းခြားမသိခြင်းဖြင့်မှန်ကန်သောအမြင်မရှိခြင်းပင်ဖြစ်သည်ထို့ကြောင့်ပုဂ္ဂိုလ်တ attva အမြင်အိုင်ဒెంတီတီ view သည်မှန်ကန်သောအမြင်မဟုတ်ပါမသိတတ်သောယုံနဲ့ သစ္စာတောနာအစုပေါင်းတို့သောအရှိတရား reality ဖြစ်ကြပြီးပုဂ္ဂိုလ်တတဝဟူသည်အရှိတရားဖြစ်သောယုတ်နံကိုအမိပေပညာထားခြင်း၊လေဘေတတ်တာခြင်းသာဖြစ်သည်အရှိတရားပရမတ်နှင့်အမိပညာသူကိုပိုင်းခြားသိမြင်ခြင်းသည်သာလောကနှင့်ဓမ္မကိုဆက်ဆက်တတ်သည့်မှန်ကန်သောအမြင်ဖြစ်ပါသည်မျက်စိကအယောင်ကိုသာမြင်ပါသည် မျက်စိနှင့်အယောင်ကယုတ်မြင်စိတ်ကနာမ်ဖြစ်သည်နာကအတံကိုသာကြားပါသည်နားနှင့်အတံကယုတ်ကြားစိတ်ကနာမ်ဖြစ်သည်နှာခေါင်းကအနံ့ကိုသာနံပါသည်နှာခေါင်းနှင့်အနံ့ကယုတ်နံစိတ်ကနာမ်ဖြစ်ပါသည်ရှားကအယတာကိုသာသိပါသည်ရှားနှင့်အယတာကယုတ်စားစိတ်ကနာမ်ဖြစ်သည်ကိုကအထိကိုသာသိပါသည်ကိုနှင့်အထိအတွေ့ကယုတ် ဖြေးစိတ်ကနှံဖြစ်သည်မနှောကသဘောတရားကိုသာတည်တည်မနှောကယုတ်ยอနှံยောကိုစင်ကျင်တည်ခြင်းဖြစ်သည်ဟုတ်ပါပြီအဲ့တော့အနေဘာလိမိတ်ဆက်တာလဲဆိုတော့ယုတ်နဲ့နယ်ကိလေသာကျွန်တော်တို့မှမိမိကိုယ်ကဘာလဲဆိုရင်ယုတ်နဲ့နယ်ကိလေသာအဆူပေါင်းမယ်တကယ်ရှိနေလားကျွန်တော်တို့မှလောဘလည်းရှိတယ်ဒေါသလည်းရှိတယ်ယုတ်နဲ့နယ်မဟုတ်ဘူး သောကိုရန်လု်မာ်မသညိတ်တလက်ပါရှိလည်မှားအလ်ရှိးလည်ကော်လ်သောကမခ်ကကခသောဆလဆောိုကတ်တိုကြန်မသည်သူုမျေားကော်လ်တတသသသမင်ခင််ကတိုက်ပုကအတိာမှုစေနာတိက်တ်လု်မှ်မသိာပါ်မုာတင်သီမောားြောင်းအိုစေးနောင်ကာစေနာလုပ်။ ယူလိုက်တာပါလောဘပဲအမှန်မသိတဲ့အတွက်လောဘဖြစ်လာတာကိုက coffee တိုက်ထားတဲ့အတွက်သူ့အိမ်သွာလို့ရှိရင် coffee ပြန်မတိုက်ရင်ကိုကသိမကျေနဲ့ဘူးငါအိမ်တော့တိုက်လိုက်ရတာသူ့အိမ်ကြဘာမှတော့မကြွေးဘူးဆိုတော့အဲဒါဒေါ်လာဖြစ်လာတယ်မကျေနဲ့တာအဲ့တော့ మో ဟာပေါ်မှာအခြေခံလိုက်တဲ့အတွက်လောဘလည်းဖြစ်လာတယ်ဒေါသလည်းဖြစ်လာတယ်အလွန်ထင်ရှားပါတယ်အဲ့လိုအမှန်မသိတာကဘာရှိနေလဲ మో ဟာ మో ဟာဆိုတာအမှန်မသိတယ်ကျွန်တော်တို့စိတ်တယ် မကဲနဲ့အမြင်တစ်ခုကျွန်တော်တို့မရှိခဲ့ဘူးအဲတော့မိသားစုမှာသားသမီးတွေကိုငဲရညာရတယ်တချို့မိသားစုတွေမှာကိုစမ်းမလေးတွေကိုသားသမီးပဲကျွေးလိုက်တယ်ကိုဝိမန်လေးတွေကိုသားသမီးပဲဝတ်လိုက်တယ်ဘလို့ယူစရလဲဆိုတော့သူတို့မိဘတွေဆိုသားသမီးတွေအတွက်အနစ်နာခံရတာပေါ့ဒါပေမဲ့ဗုဒ္ဓဘာသာကိုယ်ကွယ်နေတာပဲဒါပေမဲ့ဘလို့မတိတအောင်လဲ ကိုယ်တုံးမဲ့ဆွဲမဲ့ဟာလေးကိုသာသမိတွေကိုပြလိုက်တယ်ဆိုတော့လောဘဆွန့်လိုက်တာပဲကိုတုံးကျင်ဆွဲကျင်တယ်လောဘအလောဘဆွန့်တာကောင်းလားမကောင်းလားဟောဗုဒ္ဓဘာသာဖြစ်တဲ့အတွက်လောဘတွေကြောင့်မို့ဒုက္ခရောက်တာလောဘဆွန့်လိုက်တာ ਨੇ လောဘကြီးရင်ဒုက္ခကြီးတယ်လောဘနေရင်ဒုက္ခနေလာမယ်လောဘတွေယောလာလေးဒုက္ခတွေယောလာတွေပဲလောဘကုန်ရင်ဒုက္ခကုန်တယ်ဘယ်ရောက်လဲနေပြန်ဗုဒ္ဓဘာသာတွေပဲဒါပေမဲ့ဒီလိုလေးကျွန်တော်တို့ ဒါသမိရေအတွက်အနစ်နာခံနာမဟုတ်ဘူးလောဘဆွန့်လိုက်တဲ့အတွက်ဘေးတောင်းရောက်နိုင်တယ်နိဗ္ဗာန်ဟာဒါသမိရေရာကျမပို့ပြီးတော့ကိုယ့်ကိုယ်နိဗ္ဗာန်ရောက်တဲ့ဥပ္ပနိတ္တိယပြည့်စည်ရောအားကြီးတဲ့အထောက်ပံ့လीဒါသမိတွေကြာရင်မဆွန့်နိုင်လို့ကိုမရဘူးပြေးနေရတာပဲဒါပေမဲ့ကျွန်တော်တို့အဲ့လိုမမြင်ခဲ့ဘူးမိဘဝိတ္တရားဩအဲ့ဒါကမောဟပဲဒါပေမဲ့လောကကြီးမှာမိဘဝိတ္တရားကြီးတယ်ဆိုရင်မှာတော်တော်ဟုတ်နေအတွက်သဘော၄ကြာ ແຕ່ຫມໍຮາເວລົກກໍເອຖິ່ນຈີ້ຈະດາຫົເດຫັ້ນລະມີບາຕາທະມີຕາທະມີຍາແລ້ວມີບາບໍ່ວ່າໄປແປງປິຊູເດສູ່ລະໂລບແປງສွ່ນນາແບມີບານະຕາທະມີຍາແລ້ວນາແບລະໂກມີບາອັດແລົກໄປຢາເດສູ່ຫາກໂລບແປງສွ່ນນາແບໂກກູຕັດແຕຕາຕາຫນີລຸແມ່ຢາດໍມີບາອັດແປປິຊູຢາເດຕີຂັນຢາເດອະກູລົກໄປຢາເດມີບາດີເຖິງຈີ້ຫຼາຍເດີ້ໂກຕ လူများဆိုဘုရားအဲ့လောက်လှုပ်ပြီးပါတော့အဲ့တော့ဓမ္မိကကျွန်တော်တို့အဲ့လိုလောဘဆွန့်နေလောဘဆွန့်လို့လောဘကိုင်ရင်ပဲရောက်မှာနိဗ္ဗာန်လေဒါပေမဲ့အဲ့လိုညည်းနေမှမပေါ်ခဲ့တာဟုတ်ပါလေမောဟဘမန်းကလောဘကတမှုရိယလောဘကိုင်ရင်လောဘကြီးရင်ဒုက္ခကြီးတယ်လောဘတွေရော့လာသမ ्या ဒုက္ခတွေရော့လာတယ်လောဘနေရင်ဒုက္ခနေလာပြီ လပကုင်တော်ာကုန်စွဲနေ်ပနးစွဲမသိကာနီရာကိုမသိ်ခက့မုဟအကတ်သမုရာလ်မ်ကနေလသ်အသပပ်မးန်လသရုနမရပမ်အလခုသုံ်သောအမှ်ရု်န်ကိုလ်သရားမ်သမုတရာစွဲ်လုပကလ်သညားမ်လောပကုရာနေ်ပနင်းကိုဆစတ်နီေ်တာကလ်သရားမ်နေ်ပင်ရောကကေားအြင်သတိလေ။ ကိုဖီလီတော့ပါအောင်ဆိုလို့ပြောလိုက်တယ်နဲ့ဇေနန်လေးပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်ဆိုတာကသတိရှိမှသိတာသတိမရှိရင်မသိ3လေးထားစကားတခုပြောတိုင်းကဘ රු ကတိုက်တွန်းတာဇေနနာကပဲတိုက်တွန်းတာဘူးဇေယစကားရပြောနေတခုပြီးတခုနားထောင်နေတဲ့လူอ่ะလေတခုလုံးပြီးတလုံးကိုဘ රු ကတိုက်တွန်းတာဇေနနာကနားထောင်နားထောင်ဂယူတစိုက်နားထောင်တော့ဇေနနာကတိုက်တွန်းနေရပဲဒါပေမဲ့ကျွန်တော်တို့မှအဲ့လိုစိတ်ထဲမှာမပေါ်လွင်သေးဘူး လူနားထောင်နေလေငါကနားထောင်နေဘ누구ကပြောနေလေအဲဆရာတရားတွေပြောနေတယ်ဒါပဲလေအမှန်တော့အမှန်တော့ဒီခုတရားနာတာဘာသိအောင်ကြင့်နေတာလုံးသူတို့စကလုံးနေတိအောင်လုပ်နေတာမဟုတ်ဘူးဈေးနာလေးတွေပေါ်ပြီးချုပ်တယ်ဆိုရဲသဘောလေးတွေကြားပြီးချုပ်တယ်ဆိုရဲကြားတာအသံရုပ်ကြားတာကနံပါတ်မမခက်ဘူးဒီလိုလေးတွေတိအောင်နှလုံးအတွင်းကြားရတာပေါ့နော်အဲ့တော့ ဘာလေးပြောကျင်တယ်လေဆိုတော့လောကမှာစာတင်ရတယ်ပေါ့မျက်စိနဲ့အစင်းနဲ့တိုက်ရင်မြင်စိ့ပေါ်တယ်ကျွန်တော်တငယ်ချင်းတွေကိုသင်ဘူးတယ်ဝိုက်ပုတ်ပေါ်စာလေးရေးပြပါဗါတယ်မျက်စိနဲ့မျက်စိလိုရေးပြီးအပေါင်းလက္ခဏာလေးရေးတယ်ဒီဘက်ကအစင်းရေးတယ်ပြေးအမြားလေးပြလိုက်တယ်မြင်စိ့အဲ့တော့မျက်စိနဲ့အစင်းနဲ့တိုက်ရင်မြင်စိ့နားနဲ့အတန်နဲ့တိုက်ရင်ကြားစိ့ဒီလိုလေးရေးတယ်6ခု ၎င်းနဲ့အနန်းနဲ့တိုင်းရန်စိတ်ညာနဲ့ရီအရတန်နဲ့ပေါ့နော်စာနဲ့ဈာရင်းစားစိတ်ကိုနဲ့အထီးနဲ့တွေးရင်းထီစိတ်မနှောနဲ့သဘောတရားနဲ့တိုင်းရင်းတွေးစိတ်ခြောင်မျိုးရေးလိုက်တငွေချင်းတွေကိုမေးလိုက်တယ်အဲ့ဒီခြောင်မျိုးတိလားတိတယ်တူရာနော်တိရင်းကိစ္စပြီးပြီလို့ရဟန္တာတွေလည်းဒါပဲတိတာပဲလို့ဒီအခါဒါအကုန်ပဲလေ ဒါမြဲကျွန်တော်တို့ကအဲ့ဒါကိုစာအသင်တယ်လို့ဒီလိုထင်ကြတာ။မှန်မှတော့ကျွန်တော်တို့အမျက်ရှိနဲ့တိုက်လို့မြင်စိတ်ပေါ်တယ်ဆိုတာကအမျက်ရှိနဲ့အစင်းနဲ့တိုက်ကခုကတိုက်တဲ့သဘောကရုပ်ကခုတိုက်တာ။မြင်စိတ်ပေါ်တာပါပေါ်တော့တာနံပေါ်တော့တာအဲ့တော့မြင်တဲ့ကိစ္စမှာမျက်စိဆိုတဲ့ယုတ်အစင်းဆိုတဲ့ယုတ်မြင်စိတ်ဆိုတဲ့နံဆိုတဲ့ယုတ်နဲ့သဘောတရားပဲအလုတ်လုတ်တာပုဂ္ဂိုလ်တ attva တခုမှမပါဘူး။ ဒါကလည်းမျက်စိနဲ့အစင်းနဲ့ဒီပဲမျက်စိနဲ့အစင်းနဲ့တိုက်တော့မြင်စိကပေါ်တာ။ဟိုဘက်လှည့်ကြည့်လိုက်တဲ့အခါကျတော့ဟိုဘက်လည်းလှည့်ကြည့်လိုက်ရော။ဟိုဘက်ကိုကြည့်တဲ့မျက်စိနဲ့ဟိုဘက်ကအစင်းတစ်ခုနဲ့တိုက်တော့နောက်မြင်စိတစ်ခုထပ်ပေါ်တယ်။ခုနောက်ကမြင်စိမရှိတော့။ဒါကိုရရဲ့ညာရင်ညာသွီးကောက်ရင်သဘောချက်ချင်းပေါက်ပြီ။ရှင်းတယ်ဆိုတာဒါပဲ။ရှင်းသိပြီနောက်စိမှသတိလေးနဲ့ การนี้กูຫນလုံးทွင်းไล่ดาเนี่ยดีแท้မှာปฏิกูลตัตวะแล้မป่าวบ้ามาမแย่วูหลุตี้ตัวสိတ်แท้มาก็だບໍ່ແມ່ນเจนຫນູອະຄືອະແຍຊີນဲອຊີນဲໄຕໂຕມຽນເສີບໍ່ເດສໍວ່າກະອ້າຍແດ່ບ້າມາບໍ່ຫມະເຕື우ປີ້ຈາງາມຽນແນແບບປ່ຽນພິດດີລະແບເລບ້າທຸແລະບູທຸດະແບຢາໂຕລະບໍນິນາລະງາມຽນແນງາຈາແດເສືອປົກກະຕິຕະວະອຢູ່ໂຕຄູປຶກໂຕວ່າທີທີ່ເຈນຫນູສိတ်ແທ້ມາບໍ່ປໍເລມະຖິ່ນຊ impress မဖြစ်ခဲ့။အဲ့တော့ဗာလီပြောနေတယ်လေဆိုတော့အခက်ကြီးမှုတ်ပါဘူး။နားတဲ့အခုဝင်လာအတန်ပဲဝင်လာ။အတန်နဲ့နားနဲ့တိုက်လိုက်တာ။ကြားစိတ်လေးပေါ်တာ။ကြားတိုင်းကြားတိုင်းကကြားတဲ့ရုံနဲ့နေပြီ။အဲ့ဒီကဘာမှအပူမရှိတော့ဘူး။အဲ့ဒီလည်းဘာမှအပူတင်တရားမရှိဘူး။အပူတည်တရားလည်းမရှိတော့ဘူး။အလိုလည်းမရှိဘူး။နားနဲ့အတန်နဲ့တိုက်လို့ကြားစိတ်ပေါ်တယ်ဆိုတော့အဲ့ဒီကအပူလည်းမရှိဘူး။အလိုလည်းမရှိဘူး။အဲ့ဒီကပူပရောဘာမှตีဖို့လည်းမရတော့ဘူး။ကောကောနားနဲ့အတန်နဲ့တိုက် နားနဲ့တန်နဲ့တိုက်လို့ကြားချင်းနဲ့ဆိုမကြားချင်းလို့လည်းမရတော့ဘူး။အိုးကြားချင်းလို့လည်းမရတော့ဘူး။လိုကြားချင်းလို့လည်းမရတော့ဘူး။ဒါအကုန်ပဲ။အဲ့ဒီပုံမှာပဲကျွန်တော်ကသုံးတပ်ဆုံးဖြတ်ရတော့မှာ။နားနဲ့တန်နဲ့တိုက်လို့ကြားစိတ်ပေါ်တာရုပ်နဲ့နဲ့ပဲပေါ်နေတာမတိတဲ့တဲ့သဘောနဲ့တိတဲ့တဲ့သဘောဒီပြင်ဘာမှမရှိဘူးဆိုရဲသုံးတပ်ဆုံးဖြတ်မှာ။ဒီပုံမှာပဲနောက်စိတ်ကနေပြီးမှလောကတစ်ခုဖန်ဆင်းခဲ့ရ အဲ့တော့ကျွန်တော်တို့ကလောကအပြင်မှာထင်နေတယ်လောကကြီးကလောကကြီးကတလောကလုံးအမှားတကဘာလုံးကလှက်ပက်ကြည့်လိုက်အောင်ပဲလူတွေအဲ့လိုထင်တာလေလောကကိုအပြင်မှာပဲထင်တယ်လောကဆိုတာကျွန်တော်တို့အတွင်းမှာပဲဖြစ်နေတာလောကကအပြင်မှာမရှိဘူးအပြင်မှာဓမ္မပဲရှိတယ်ကိုယ်ရှိအပြင်ကဝင်လာတာကမျက်လုံးထဲကိုဝင်တာအကြောင်း၄ပဲဝင်တယ်နားထဲကိုဝင်လာတာအတန်း၄ပဲဝင်တယ်နှာခေါင်းထဲကိုဝင်လာတာ နမောဝင်လာလေရှားပေါ်မှာအရသာပဲပေါ်တာစားစရာအရသာပဲရှားနဲ့တွေ့ရင်ပါပဲပေါ်မှာကော်ဖီလက်ဖက်ရည်မပေါ်ပါဘူးအရသာပဲပေါ်တာပါခေါက်ဆွဲကြော်ပဲกินတယ်လည်းမပေါ်ပါဘူးထမင်းကြော်လည်းမပေါ်ပါဘူးရှားပေါ်မှာဒီလောက်တော့ញံရင်ញံသွေးရှိမှာပေါ့ရှားပေါ်မှာပါပဲပေါ်မှာအရသာပဲပေါ်တာအရသာနဲ့အရသာသိတဲ့ယုံဉာဏ်လေးပဲမနှော့ကြမှာအကုံဖြစ်ကြတာလေအဲ့တော့ โกนะถีเด้ဆိုလဲถีလို့ရှင့်မာတာပြောတာသိရင်သိမယ်ပူ ran เอราติเมดိုးราตุนน่ะဒီ3မျိုးပဲဒါဟိုစာရင်လို့အပ္ပထဝီတို့ဒေသောတို့ဝါယောတို့ဖြစ်နေလို့လက်တွေ့ရတော့ဒါပါပဲပြောကျင်တာတဖြည်းဖြည်းဓာဉျဉာဏ်နဲ့မှပေါ်လာမှာပေါ့အဲ့တော့ဗาลีပြောကျင်တာလဲဆိုတော့ကျွန်တော်တို့မှအပြင်ရရုံနဲ့နေပဲ ဒါမြဲကျွန်တော်တို့မနှောအတွင်းနဲ့ကြံပါဖြစ်သွားလောကကြီးဖြစ်သွားတာအင်္ဂလိပ်ကကိုမသိတဲ့စကားလုံးနေနဲ့ပြောနေဘာသာစကားနေနဲ့ပြောနေကျွန်တော်အတန်မဲကြားရတယ်ကျွန်တော်ထဲမှာအဲ့ပတ်သက်တဲ့လောကတခုဖြစ်မလားကျွန်တော်မသိတဲ့စာတွေဖတ်ကြည့်မြင်လို့ကတော့မြင်တာပဲအဲ့နဲ့ပတ်သက်လို့ကျွန်တော်ထဲမှာဘာဖြစ်လဲကျွန်တော်ယဉ်တယ်မှာလောကတခုဖြစ်ဖြစ်မလားကိုကမှမသိတယ်မမြင်ဘူးလားမြင်တယ် အ딴နေမကြောက်လက်ကြရဲဘာစိတ်ထဲမှာဘာပေါ်လဲဘာမှမပေါ်လောကတိလောကတကူမရှိလောကဆိုအပြင်မှာမရှိဘူးအတွင်းနဲ့မှာပဲရှိတယ်အပြင်မှာပါပဲတော့ယုတ်ဉာဏ်နေကြီးပဲကျွန်တော်တို့ကဒါပေမဲ့အခုအကျကျွန်တော်တို့ကဘယ်လိုဖြစ်နေသော်လောကရဲလောကပဲတည်တယ်ယုတ်ဉာဏ်ကြောက်နေဓမ္မဘုံမှာအချိန်간ပြီးလောကဤဖြစ်တယ်ဆိုတာဘယ်လောက်စဉ်းစားဖို့ကောင်းလဲလို့ပြောပြတာဒါကအလုံးမြင်းသားထင်တာရဲ့ စင်းတာဒါမှရှားမယ်လေဒီဓမ္မဘယ်မှာရှိလဲလို့တွေးမှကျွန်တော်တို့ရှားရတော့မယ်ရှားမှတွေ့မယ်အခုကကျွန်တော်ကကြင့်ဝင်လေထွက်လေမှတရားတွေထိုင်တစ်ချိန်မှဒီရုံနယ်နေတာသူ့သဘောသူဆောင်ပေါ်လာမယ်လို့ဒါကတော့မယားဦးလားမဟုတ်ပါဘူးတမထယာနီကလို့ခေါ်တယ်ကို့အတိတ်ကဘဝကကြင့်နေတဲ့တမာရီအားတွေကောင်းပြီးတော့သူကတမာရီအားအပေါ်မှာမူတည်ပြီးမှရှင်းစိတ်နောက်စိတ်ကတ်တာရှင်းစိတ်နောက်စိတ်ကတ်ပြီးမှ ရှင်းစစ်ရဲ့အာယုန်နေရတမ hari အစွမ်းညောင်းပေါ်လွှင့်ထင်ရှားလာတာကိုနောက်ကသရီးပြုမိသွားတာအဲ့တော့သူကပါဝတာအားလို့ဒါကတမထရာနိကာလို့ဆိုရဲသူကျတော့သင်နေတာကဝိပဿနာရာနိကာဝိပဿနာရာနိကာဆိုတာဒါကိုယ့်ရဲ့အတိတ်ဘဝကလေဒီလိုနှက်တဲ့ပါရမီဘန်းလာမဲ့ကိုယ့်ရဲ့ဉာဏ်ရည်ဉာဏ်သွေးစဉ်းစားပုံစဉ်းစားအနည်းကိုကိုယ်တိုင်းထောက်ပြီးတော့ เนียนจริงอ่ะแช่ผวยอ่ะไอ้เราบางคุตีล่ะเปล้สอว่ามณีเนี่ยกณีเตนน่ะก็บางกูอ้าใส่ย่าတော့มาเลยสออ๋ออเปิมมาดูมาธรรมฤยาปะปะเลยธรรมอีเวดูก็ถ้าโหธรรมบ่มามูติพี่โลกะอ่ะกูแท้มาผิดล่ะกูยินแน่จังมาโลกะだใบแม้เจนเราโลกะอเปิมมาหมูอต้วมมา น่าบีมเนี่ยเราอ่ะดิไอ้ต้วมมาဆိုတော့ตဘောမပေါက်ခဲ့ ਉਹ လောကကိုအပြင်းကြီးပဲစဉ်းစားနေတာအဲ့တော့กูบาหมาเลยဆိုอ่ะกูဒီစຕင်ပြီးတော့ဩဓမ္မမြင်တာဓမ္မတို့ယင်နေကြမှာလောကရားတာကဓမ္မတို့ယင်နေရောက်မှာလောကဖြစ်ကုန်တာငါပြောတယ် तू ပြောတယ်ဒီလူတွေဖြစ်ကုန်တယ်ငါငါပြောမလဲမသိဘူး तू ပြောမလဲမသိဘူးသဘာဝတရားတစ်ခုပဲ ကြားလို့ရှိရင်အတန်မဲကြားတာအတန်ကယုတ်ကြားတာကနမ်းမဲယုတ်နမ်းဘာမှခက်တာတခုမှမရှိဘူးကိုညံနေမှာရှင်းရှင်းလင်းလင်းလေးဖြစ်နေအောင်ကိုရဲ့ကိုကြီးကိုသွေးအားနဲ့နေလို့ကိုစင်းသားဆုံးဖြတ်နိုင်တဲ့အရေးသွေးအားနဲ့နေလို့သုံးသက်ဆုံးဖြတ်တဲ့အလေးချိန်လေးကျွန်တော်တို့မလောက်ခဲ့ကြလို့အာယုံတခုကိုလေအဲ့ဒီပေါ်မှာထဲထဲဝင်ဝင်တီးတီးငြိမ့်ငြိမ့်နဲ့မတီးတော့ကိုကမထားနိုင်ခဲ့ကြဘူး စိတ်ထဲမှာပေါ်လွင်ထင်းရှားအောင်နှလုံးသွေးမှုတွေကလည်းအာနေနေတယ်။စိတ်တက်ခွန်အားတွေအာနေနေလိုပါ။ဒါကိုကျွန်တော်တို့လေးလေးနက်နက်ထားအာဖြစ်ပါတယ်အဓိပ္ပာယ်ပစ္စည်းရော။စိတ်ထဲမှာလေးလေးနက်နက်ထားရင်ဒါတွေကပေါ်လွင်လာမှာဖြစ်ပါတယ်။ဒါကြောင့်မလို့မျက်စိနဲ့ဆင်းတဲ့တိုက်တဲ့မြင်စိတ်ဆိုတာနားနဲ့အံနဲ့တိုက်ရင်ကြားစိတ်ဆိုရတော့စာလိုတင်တာပေါ့။ ဒါပေမဲ့လောကရတဲ့အထိကျွန်တော်တို့ကတရားကိုတည်ဆောင်သွားရမယ်။လောကနဲ့ဆိုရင်ကတကယ့်လက်တွေ့ဘဝရဲ့ဂျမ်မာ။ဩော်နားနဲ့ကြားသများတွေကအကုန်လုံးကဓမ္မကြီးပဲ။ကို့ရင်ထဲဂျမ်မာဘာကြီးဖြစ်နေလဲ။လောကတွေဖြစ်နေပါလား။ကို့အိမ်မှာအတန်တကူဂျမ်းလိုက်ရင်သားတွေသမီးတွေပကံကွဲတာတွေနားကတော့မတည်ဘူး။အတန်ပဲဂျားနေတာပဲ။ကို့ရင်ထဲဂျမ်မာအဲ့တော့နားကမပူပင်တတ်ဘူး။ဂျင်းလဲဂျမ်မာပူတာ။ အံလို့ရင်ပူတယ်ရင်ပူတယ်လို့ပြောတာနားကမပူလေနားကတော့ဘေးကနေလေပေါ်တဲ့လူ ਨੇ တွေးမှပဲနည်းနည်းနားပူမှာအတန်နေဟမ်ပြောလာပြောတာရေပက်မဝင်ဘူးလေပက်မဝင်ဘူးပြောနေတော့နားကပူလာမှာအဲ့ကျမှနားပူမှာနားမှာတော့ကိလေသာအပူတော့မရှိဘူးရှင်နေရောင်မှဒီလိုသဘောပေါက်တာဩနားမှာကြားတာဓမ္မတို့ရှင်နေရောင်မှဘာဖြစ်လဲလောက တော့ကြင်နေဆိုတာလူတွေနားလည်အောင်ပြောတာမနှော့ရောက်မှာလောကကြီးဖြစ်သွားဩအဲ့တော့ဓမ္မနဲ့လောကကိုနည်းနည်းရှင်းတတ်လာပြီစဉ်းစားတတ်လာပြီဘုမွေရင်ထင်းထီးတည်းမှကျိုင်းရင်ကြားတယ်မှတ်ကကျွန်တော်တို့စိတ်แท้ကိုဘာမှပေါ်လွင်မငယ်ဘူးဒါကြီးရလည်းပြင်းစရာကြီးလူတော်ထင်းလာတယ်စိတ်แท้မှာအဲ့ဒီတမ်းမှကိုကလောကထဲမှာနေတယ်ဆိုတာအတွေးထဲမှာနေတဲ့လူတွေမှတ်တာလောကထဲမှာနေတာ အတွေးတည်းမှာနေတဲ့လူေလောကတည်းမှာနေတာပဲဒါ့မြဲကျွန်တော်တို့ကအတွေးတည်းမှာေလောကအတွေးတည်းမှာပဲရှိတာမြေနဲ့နေရာမှာလဲေလောကမဖြစ်ဘူးဓမ္မပဲအဲ့တော့ဒီလိုမြေနဲ့နေရာမှာနေတာလေးอ่ะလေနေတာအစင်းကရုပ်တိတာကနာန်လို့ widetilde ဆိုရင်လေအဲ့ဒီမှာမောဟငိမ့်သွားတယ်မောဟငိမ့်တာเนี่ยလောဘလဲငိမ့် လောဒါလဲချင်းသွားပြီဘာနဲ့တဲ့တဲ့တိုက်လို့ကြားစိတ်လေးပေါ်တယ်ကြားတယ်ဆိုတာအတန်ကားရုပ်ကြတာနဲ့ဒါလေးကိုဓမ္မကိုလောကကမနှောမှာကျွန်တော်တို့ကအဲ့လိုလေးမနှောကနေလောကကနေဓမ္မကိုလေလှမ်းမြင်သွားရောလောကတယ်မှာဓမ္မနဲ့နေနိုင်သွားတယ်လောကကမနှောဓမ္မကမြင် гай ကြား гай အဲ့ဒီမြင် гай ကြား гай လေးတို့လောကကနေလှမ်းမြင်သွားတဲ့အတွက် လောကထဲမှာဗာနဲ့နေနိုင်သွားတော့ဓမ္မနဲ့နေနိုင်သွားပြီအဲ့တော့ဓမ္မကဘာဖြစ်လဲငိမ့်တယ်လေအဲ့ဒီမြင်ကြိုက်ကြားကြိုက်မှာလောဘလည်းမရှိဘူးရုံနဲ့လို့အမှန်အသိတွိုင်းဒေါသလည်းမရှိဘူးမောဟလည်းမရှိဘူးအဲ့တော့လောကထဲမှာဓမ္မနဲ့နေနိုင်တယ်အဲ့ဒါရှင်းစိတ်နှောက်စိတ်ပဲအဲ့တော့ရှင်းစိတ်ပြီးနှောက်စိတ်မှာတရီမရှိလို့ဆိုတော့လောကထဲမှာပဲရှိရေဓမ္မပြောက်သွားပြီကျွန်တော်အခုဓမ္မပြောက်နေတာဘာလို့လဲဆိုတော့ ရှေးစိတ်နောက်စိတ်ကိုမှန်စွာမသိရတဲ့အတွက်နောက်စိတ်ကလောကတည်းကြီးပဲកုန်နေခဲ့ရတာဓမ္မឲတွေးកុំတွေးဘူးရှင်းစိတ်ကိုတွေးកុំတွေးဘူးဓမ္မပြအဲ့တော့ကျွန်တော်មិនတွေးဘူးတော့ဓမ္မတဏញာမှာရှိမြဲတတ်တတ်ไล่ရှားရမယ်ဘုရားရှင်ရှိသွားมาล่ะยိတ်ตาทัวมาล่ะဒီလို ರೀತಿ ကျွန်တော်တို့စိတ်แท้မှာတော့ដែរมาทัวอัธุมาล่ะဓမ္မကိုအဲ့လိုရှားမလို့ထင်းနေတာအမှန်တော့ရှင်းစိတ်နောက်စိတ်တယ်ဒါကြောင့်မလို့ရှင်းစိတ်ကဘာလဲဆိုတော့ ສາລຸຍແມ ্সি ນແອສິນແຕງມຽນໄຊບໍ່ໄດ້ບໍ່ເອົາມຽນໄຊຕင်ບໍ່ແມ ্সি ນແອສິນຊື້ອາມຽນໄຊກະວ່າບໍ່ໄດ້ເດອຍອງແມ້ບໍ່ໄດ້ເນາະຕະສິນອາມຽນຍັງອຍອງແມ້ບໍ່ໄດ້ເຈົ້າເຮົາດາກູສົງဖြាច់ແຈຈ້າອ້າເອົາດະມະເຊຍອຍອງແມ້ທີ່ບໍ່ວ່າຜິດແຫຼະອຍອງແມ້ທີ່ບໍ່ຫາກໃຫງນະບໍ່ອັນໃຫງອ້າຍນະປະດັບວິລໍບແລະບໍ່ຜິດບົດລະແຫຼະບໍ່ຜິດເດົາບໍ່ມິນາອຍອງສືດບໍ່ຜິດໂຕໄດ້ຕັນມິນຍາຜິດໂຕແ ဒါနဲ့ကတဇောင်းမုံလာပြီနှစ်မှာတမင်ညတုတ်ဟောတဲ့မြတ်စွာဘုရားဟောကြတဲ့အခါမှာစာဤပိလို့ကတော့စံပိလောတော့နိမိတ်တဂါဟအနုပြင်းစနဂါဟလို့ဂါဟဆိုတာဆွဲတာနိမိတ်ယောက်ကြားတို့မိန်းမလို့ဆိုတာနမိတ်ပဲပုံထရနမိတ်အဲ့တော့ယဟန်းဖြစ်လို့ရှိရင်ယောက်ကြားနမိတ်မိန်းမနမိတ်ကိုမယူတော့ဘူးမယူတော့ဆိုမြင်းအရောင်လို့သိသွားပြီပုံကယောက်ကြားမိန်းမဆိုတာပုံထရန်နဲ့အမြည်ပဲ เออดูแลคันซัดตัดแต่ตะโบอดุรุเว่มัดตัดตัดแต่ตะโบฤทธิ์อดุรุเว่ยุบตะโบนันตะโบฤทธิ์เว่ลูกดิโลမြင်သွားရဲ့ယောက်ျားမိန်းမဆိုရယ်နမိတ်ကိုမຢູ່တော့ဘူးယုံဟန်ယဟန်ตั้วဟန်ลဟန်ณีဟန်ทัยဟန်နေခုလဲမຢູ່တော့ဘူးဒါကြီးရာလဲ process အစင်နေပဲยุค sin นัน sin ဒါပဲกระดงงาเลฤทธิ์ฉิสโลว์โมชั่นပြင်တစ်เซนချင်းတစ်เซนချင်းဖြစ်နေတာระบาเลໂຕဘောက်ไปအဲ့တော့ นะสาอิเปอีหลูပြောတာဘာကိုမြင်သွားလဲဆိုတော့မြင်ရင်အယောင်ကြမ်းရင်အတန်လို့လည်းသိရောအဲ့ဒီဤမိတ္တကံဟာအนุပြင်စနာကံဟာဆိုတော့ဓာရီမရှိတော့တဲ့အတွက်မောဟလဲညင်လောဘလဲညင်ဒေါသလဲညင်မြင်အယောင်ဆိုတော့အဲ့ဒါတမညာဖြစ်သွားပြီကျွန်တော်အခုတမညာမဖြစ်ဘူးအမလီလှားလိုက်တာဆိုတော့လည်းသဘောကြီးကြဘလို့ပုံကြီးမဲဆိုတော့လည်းတိတ်စိတ်ကမကြိုက်ဘူးဒေါသဖြစ်ဆိုတော့ detail ပဲကျွန်တော်တို့နေနေတာပေါ့မောဟနဲ့ပဲအဲ့တော့တာမင်ညမဖြစ်ကျွန်တော်တို့ကတာမင်ညဆိုတော့ general ဆိုတာအားလုံးကသဘောပေါက်ကြအုံတရားလေးပဲမြင်ရင်အယောင်နဲ့ပုံမြင်လို့လည်းမရဘူးရုပ်အမြင်လို့လည်းမရဘူးပေါ့နော်အဲဒီလိုလေးတွေပါမျက်စိနဲ့အစင်းနဲ့တိုက်ရင်မြင်စိမ့်ပေါ်တယ်ဆိုတာကအဲ့ဒီလောက်နဲ့တော့ယက်မထားဘူးအဲ့ဘောမြင်မာတော့ဒါပဲအဲ့ဒီအပေါ်မှာကျွန်တော်တို့ကဘာလုပ်လဲ unta song phyat nai ne nyen ni lo la de no nyen ni phwin phyo pho lo la da paw no hobi da le de ya le naw ja de phi phi pyo ma paw no da mai akhu a jalon myesi ne sin nai de myin sai so ta a yul lon de data tin de lo be ai paw a function pyaw khe de luk ngan tbaw wo na ma le alou tbaw na ma le motor ga so a da ga si a rai be kwai nya kwai ya de da ga liver ni yin pie de da ga brake auk de ကားကကြီးကဒီလိုထိုးရတယ်တော့ကားကိုရက်ပြီးတင်ရတော့တိတာပေါ့။ तू ဘရိတ်လဲနှင်းကြည့်လို့ရတယ်။ဆက်နို့တာလီဘာလဲကားကမတော်နဲ့။လီဘာလဲပုတ်ကြည့်။ငါဟုတ်တယ်။အင်ဂျင်ကြီးရည်မြည်လာတယ်။ဒါပေမဲ့ तू ကားမမောင်းတတ်သေးဘူးလေ။ဒီအချက်လက်တော့သိပြီ။ကားမောင်းတတ်လား။မမောင်းတတ်သေးဘူး။အခုကလေကျွန်တော်တို့ရုတ်တည်နေတဲ့အချက်လက်တွေတော့သိမယ်။မြင်စိမ့်နဲ့၊မျက်စိနဲ့စနေတိုင်းမြင်စိမ့်။ဘာမှလုပ်လို့မရသေးဘူး။ကားမမောင်းတတ်သေးဘူး။ ဒီလိုဖြစ်နေဦးမယ်เนาะโอเคအဲ့တ okay. okay. ော့ကဲဆက်ဖတ်ကြအောင်တို့လိုကိလေသာလောဘဒေါသမောဟကိလေသာလောဘဒေါသမောဟစိတ်ကိုញည်ညူးစေတော်တရားကိုကိလေသာဟုဆိုပါသည်ကိလေသာကြောင့်စိတ်သည်မဖြူစင်တော့ပါတို့ကြောင့်ဘုရားရှင်တိုင်းဒီမကောင်းမှုရှောင်းကောင်းမှုဆောင်းဖြူအောင်စိတ်ကိုထားဟောကြာခဲ့ပါသည်လောကဒင်အရှိတရားဖြစ်တော့ ယောနံကိုဟုတ်တိုင်းမှန်စွာမတိမြင်ပဲဥโกတတ္တဝါဟူသောအမြေပညာကိုသာတကယ်အရှိထင်ထင်သည်မှန်ကန်သောအမြင်မဟုတ်ပါယင်းကိုမောဟကိလေသာဟုဆိုသည်ဥပမာရေကိုကြည့်လျင်ယောက်ျားကကြည်နေသောအရာကိုသာမြင်ပါသည်ထို့သောယောက်ျားကမြင်လိုက်သည့်နှင်ရေဟုမနှောကတိသွားပါသည်ယောက်ျားကမြင်သောကြည်သည့်အရာကိုမနှောကတတိမပြုမိလိုက်ပါအမှန်မှာ ကြည်နေသောအကြောင်းကယုတ်နှင့်မြင်တာကနာန်တို့သာဖြစ်တော်လဲယုတ်နံကိုအမှန်အတိုင်းတရီမပြုတ်မီပဲရေဟုသောအမိပညာကိုသာတကယ်အရှိတရားအနေဖြင့်ဆွဲယူလိုက်ခြင်းသည်အမှန်မတည်သောမောဟကိလေသာဖြစ်ပါသည်တို့၏ကိုမိမိအလိုနှင့်၌ပါကလောဘဖြစ်တတ်သည်မိမိအလိုနှင့်မ၌ပါကဒေါသကိလေသာသို့ဖြစ်တတ်သောကြောင့်မိမိစိတ်တွင် อายุตุเตยามิผิดบวัดจะไปโตเจ้าโลกต๋วยศีสึ่งมาผิดปอเน้อยุ่นันตู้กูอำมันเมติเมินเบ้เลาะไส่มะน้อมาโลกตตัมปัดเจอะอ้ายใต้งาเมินเนงาใจ๋เตงาหมะใจ๋บู้หุยุ่นันตู้กูปกกตัตตวะงาอณีเพ็จตะเกออฉิทินตัดต้อโมหะกิเลสามิมิอลูเนกไก๋เลยยลောภะกิเลสามิมิอลูเนมะไก๋เลยย ဒေါသကိလေသာတို့ဖြင့်ကာယကံဝေစီကံမနောကံတို့ကိုနှိမ့်စဉ်ပြုကြကုန်၏မနောနှင့်မနောတွင်အမှန်မသိသောမောဟဖြင့်ပြုတ်လောသောကာယကံဝေစီကံမနောကံတို့သည်ကောင်းမှုဖြစ်လျင်ကုသိုလ်ဖြစ်၍မကောင်းမှုဖြစ်လျင်အကုသိုလ်ဖြစ်သည်ထိုကုသိုလ်ကံအကုသိုလ်ကံဟုဆိုသောအကြောင်းတရားတို့သည်နောဘဝနောခန္ဓာဆိုသောအကျိုးတရားတို့ကို ผิดพอเสียบีนอกบวบนอกขนานยาต้ออคหไนแลอศีเตยอผิดท้อยุคหนตบวว่าอมันโกไม่ติเมนเบลောภซวยโธตะซวยโมหะซวยซาท้ออสเวกิเลตาตุဖြင့်กายกังวจีกังมโนกังตุโกอาทุจฺจะ བྱ ံติโธอคากุโตกาอโจเปภาကกกองท้อบวบผิดဤอกุโตกาอโจเปภาကမကောင်ท้อบวบผิดกะ မဆိုးနိုင်တော့ဘဝတဏ္ဍာရလေနေခြင်းဖြစ်ပါသည်ယင်းကိုပင်မြတ်စွာဘုရားကကံနှင့်ကံဤအကျိုးဟုဟောကြားထားတော်မူခြင်းဖြစ်ပါသည်ဟုတ်ပါပြီအဲ့တော့ကျွန်တော်တို့ကမောဟရှိရင်လောကရှိတယ်အဲကဲပတ်ထားကြတော့မောဟနဲ့လောကပဲမောဟရှိရင်လောကရှိတယ်လောဘရှိရင်ဒုက္ခရှိတယ်ဟမ်ဒါမှကျွန်တော်တို့အရေးရတာလော မောဟနဲ့လောကပဲမောဟရှိလိုက်တယ်နဲ့ကျွန်တော်ကလောကရှိနေပြီလောကဆိုတာကျွန်တော်တို့အတွေးထဲမှာဖြစ်တယ်မနောမှာဖြစ်တယ်အဲ့တော့မျက်စိမှာလောကမရှိဘူးလောကဆိုရပုပ်ကိုတ္တဝါအယူတွေမရှိဘူးမြင်တာလေးပဲရှိတယ်။မြင်နေရုပ်နိုင်ပဲရှိတယ်။နားမှာလည်းကြားတဲ့ရုပ်နိုင်ပဲရှိတယ်။ဓမ္မပဲရှိတယ်လောကမရှိဘူးဓမ္မအပေါ်မှာပဲလောကတွေဖြစ်ခဲ့ရ အဲ့တော့ကျွန်တော်တို့ကနေရတာကပုပ်ကိုတ္တတဝသာနေသမီးတွေမိသားစုဆိုတော့လောကထဲမှာပဲနေရမယ်။ဒါပေမဲ့ကျွန်တော်တို့ကဘာနဲ့နေရမှာတော့လောကထဲမှာမောဟနဲ့တော့မနေနဲ့။လောကထဲမှာဘာနဲ့နေမလဲ။ဓမ္မနဲ့နေမယ်။အဲ့တော့လောကကလည်းဓမ္မကိုမြင်အောင်ကြည့်ရအောင်။အဲ့တော့နောက်စိတ်မှာသတိမရှိမှမောဟမောဟဆိုရင်လောကထဲကြရတယ်။အဲ့တော့လောကထဲမှာပဲသတိလေးထားလိုက်တာနဲ့ဓမ္မကိုမြင်သွားပြီ။ရှေးစိတ်က ဓမ္မကိုမြင်ရေမြင်တာမဟုတ်ကြီးတာမြင်တာအခက်ကြီးမဟုတ်ဘူးလောကတို့မြင်တာမဟုတ်အဖြူရောင်ပဲမြင်တယ်ဒီလိုအတိလိုက်တံနဲ့လောကတော့လောကထဲမှာပဲနေရမှာဒါပေမဲ့ဘာကိုတွေးသွားလဲဓမ္မကိုတွေးသွားအဲ့တော့ဓမ္မအပေါ်မှာပဲလောကတိဆောက်ထားတယ်လို့တွေးကျွန်တော်တို့နေတော့လောကထဲမှာနေရတဲ့အတွက်ရေတောက်ချင်တဲ့ရေလေးပေးစမ်းမှာဒီလိုပဲတောင်းရမယ်လောကတို့လေးပေးစမ်းမှာဒီလိုပဲတောင်းရမယ်ဖြူရံပေးစမ်းမှာလို့ကျွန်တော်တို့လုံးလုံးမရအောင်အဲ့ဒါဆိုလောကကကျွန်တော် ကျ ुन တို့နေရတာလောကရည်ဖြစ်တဲ့အတွက်ကျ ुन တို့လောကမှာအဝင်ခွင့်ကြားဖြစ်တော်မှာနေလို့ရတော့မှာမဟုတ်တော့ဘူးအများနဲ့ဆက်ဆံလို့ရတော့မှာမဟုတ်တော့လောကကလောကသဘောပဲနေရမယ်ဒါပေမဲ့ဓမ္မကိုမြင်ထဲ့တဲ့အတွက်လောကထဲမှာဓမ္မနဲ့နေထိုင်နိုင်တဲ့အတွက်လောဘဒေါသမောဟတွေငြိမ့်နေစင်းရဲတွေငြိမ့်နေအေးအေးချမ်းချမ်းနေလို့ရသွားပြီလွယ်လွယ်လေးရန်လေးကိုမြင်အောင်ကြည့်ရမယ်အခက်ကြီးမဟုတ်ဘူးလောကနဲ့ဓမ္မကိုအခုကျ ुन တို့ရှေးစိတ်အောင်စိတ်တင်တာက โยโย ئي ศีลไส้นำใสตีนနေတာမဟုတ်ဘူးလောကနဲ့ဓမ္မဒီဟာလေးပုံမှာတင်းနေပြည့်ညက် ਪਰ မတ်ကြည့်လို့စိုင်းလဲပြောနေတာမဟုတ်ဘူးဘဝလေးနဲ့ရှင်ပြီးပြောနေလောကထဲမှာပဲကျွန်တော်หนีရမယ်လက်ခံတယ်ဒါပေမဲ့လောကထဲမှာโมหะနဲ့หนีတဲ့အတွက်ဒေါသတွေနဲ့โลภะတွေနဲ့ကျွန်တော်တို့မှာโลภะมีดေါသมีโมหะมีไอ้เนะปูလောင်หนีရတယ်တို့တို့တင်กะราหมုတ်ပါဘုရားဣတိเดวะ သုခသောမနသာအပရာသာသော်ကာအုမမလောင်းင်လမနကျတလောနသ်သပတတခ်ပုစအတ်ကိုကျးရတ်အလုပကိုဖေ်ဖြ်တ်ခမာတာရာပိုင်ရာတ်မြးသလလတလ။အကမှသမမမေားမှီနလော်ခတမနေးတ်ခမှပာပြုလည်သည်မောဟားကြောင််ှ် โลก界မှာปุ๋มมีเนี่ยเนเนยะอဲတော့โลก界เนี่ย3รีเลทับ5สึกกะเม็งไก่จ้างไก่เลฤကို3รีเลเนี่ยอ้อมไม่หน่ายลารีสังธรรมะကိုเมียนมาเลยดิธรรมะကိုเมียนลายเมียนลาตะหลอกโมหะโอเปยินเปยตะหลอกโลภะฤงิ้งมั้ยโลภะงิ้งน่ะเนี่ยทุกขะฤงิ้งมาวะอဲတော့โมหะจังโลกะဖြစ်เนี่ยล่ะโลกะโหล sapiloa lokotra soa loka ko lonmyauk twa la aera ba le so dhamma wo ti lai tan ni loka ga lonmyauk da ni chu nraw ga nae lo chu nraw ga akhu ga she ya ngain kai cha kai ma dhamma wo ma twei de twet loka de ma be de loka bi de loka bo no di de bo a bi de bo a chu nraw phet tan ni ya de chu nraw tham ma loka de ma sait thong loka ga let de phi bi ngein ei ma twa au chok ma twa au ဒါကြမ်းမလို့ဒီရှင်းစိန့်နောက်စိန့်လေးကိုပေါ့နော်ဘောဟာရှိရင်လောကရှိတယ်ဘောဟာမရှိရင်လောကပြီလောကမင်းမရှိရင်နေမှာအပြင်းမဟုတ်ဘူးဒါကနည်းပြောလိုက်တာကဒီနည်းပြောလိုက်တဲ့တွေကပေါ့ပေါ့လေးမစင်စားပါနဲ့တေချာလေးစင်ဆိုင်ရင်ကိုဘောကတခုကိုအမြင်လေးပြောင်းသွားပါတယ်နော်အမြင်ကို escalator နဲ့ပို့လိုက်တာပါနည်းနည်းလေးတော့ကြိုးစားပြီးတော့ escalator ပေါ်တက်ကြည့်ပါနော် เดี๋ยวต واصل ให้นะตะตะตะเราจะยกตัวมาว่ากูโหลจินในบ้านไหนนี่ไอ้เหรอมောหะจองโลกะเรายินในมาပဲဖြစ်တယ်အပြင်းမလောကမဟုတ်အပြင်းမဓမ္မပဲရှိတယ်ဒါပေမဲ့ကျွန်တော်ကโลกะဆိုတာဟိုအပြင်းမဒီတစ်ခုဟာတော်တော်စဉ်းစားစရာဖြစ်တယ်ไอ้เหรอမျက်စိနဲ့ลาတိုက်တာတွေอ่ะဓမ္မပဲနားထဲဝင်တာတွေอ่ะယုံแหนဓမ္မတွေပဲဝင်တာကိုရင်내ကြมาโลกะဖြစ်သွား အဲ့တော့ဒါမှမဟုတ်မောဟရှိရင်လောကရှိတယ်။လောဘရှိရင်ဒုက္ခရှိတယ်။ဒါ၄ကိုကျွန်တော်တို့အဲ့တော့လောဘရှိတော့ဒုက္ခရှိလာတယ်။လောဘနဲ့ရင်ဒုက္ခနဲ့မယ်လောဘကုံရင်ဒုက္ခကုံမယ်လောဘကုံအောင်မလုပ်လို့မဲ့အမှန်မသိလို့မောဟရှိလို့လောဘရှိနေတာမောဟလည်းကုံသွားရောလောဘလည်းကုံတာပဲ။ဒါကြောင့်မလို့တရားလုတယ်ဆိုတာမောဟကုံပေါ့။မောဟကုံလို့ဆိုတော့လေထူထူးမဟုတ်ဘူး။ မည်နဲ့အခိုက်လေးတွေမှာလည်းနောက်စိတ်က3လေးထားကြည့်ဈာတဲ့အခိုက်လေးမှာ3လေးထားကြည့်ဈာတဲ့အခိုက်လေးတွေထိတဲ့အခိုက်လေးတွေနောက်က3လေးထားကြည့်မနောဆိုရအဓိကတော့စေခြင်းနာပဲစေခြင်းနာတိုက်တွန်းတဲ့သဘောတွေကို3လေးထားကြည့်ဒါတွေကို3ထားရင်လည်းကျွန်တော်တို့မောဟကိုပယ်လာမယ်မောဟပယ်ရင်လောကလည်းချုပ်ငြိမ့်သွားမယ်လောကချုပ်ငြိမ့်တာကိုပဲနိဗ္ဗာန်ဒီလိုနားလည်ရမှာဖြစ်ပါတယ်နော် ကေဟုတ်ပြီးစက်ဖတ်ကြအောင်တို့ဘောဝအကျဉ်းသားနဲ့ဘောဝထောင်ဘောဝအကျဉ်းသားနဲ့ဘောဝထောင်မိမိဘဝရေဒိဋ္ဌိကိုမှန်ကန်စွာဖွင့်ဆိုနိုင်ရင်ဘောဝတိစ္ဆာကိုသိမြင်နိုင်ပြီဘောဝတိစ္ဆာကိုသိလျင်ဘောဝအကျဉ်းသားအဖြစ်မှတွံ့မြောက်ပြီလူဘောဝသော်တိမှလည်းလူထောင်တဲ့တွင်ဘောဝအကျဉ်းသားဖြစ်နေခြင်းဖြစ်သည်လူခြံသာသော်တိမှလည်းဘောဝထောင်ထဲမှာသက်သက်သာသာ เนยะยုံตาผิดอยู่บวอะอจินตะอผิดกาไม่ล้วมยอกไปคาหุจำเลยนานหยันลิเป็ดชีโซทังโกตะติจาปิบวอะทังโกโซเมียนนัยจาบาบวอะโซดอยุนันโกงาหุไตงไปตาดอโลภกิเลดออผิดจองมีมีตุปิตุเมญตุโตอากุตุตุโกมาภิ่ตไตงไปปิตุหลุจินผิดติโทจองปุตุโตปิตุโดยเลโลภะส้นตุออมันเมติโดโมหะโกฉีกันกา ကုဒုဂောငာရတဲ့ဟုစိတ်မှဖြစ်ပေါ်လာသောလောဘကိလေသာအပြစ်ကြောင့်30တပုံဆိုသော30တထောင်မှထောင်ကံတရားလဲနေခြင်းဖြစ်သည်ထို့သောကုဒုဂောငာရတဲ့ဟုသောလောဘဖြင့်သိမ့်ပိုက်တာသောကိလေသာအပြစ်ကြောင့်လူထောင်နတ်ထောင်ညမထောင်ဖြစ်သောထောင်ကောင်းကုကပေါင်းနေရသည်လိုအာကုဒုလှုပ်လျင်လဲအာကုဒုကအပြစ်တခုငာလှုပ်တာလို့ထတ်ပြီးသိမ့်ပိုက်တာကအပြစ်တခု သို့အပြစ်နှစ်ထပ်ကွန်းကြံငရေထောင်တလေးစံထောင်ပြိဒါထောင်အသူရကထောင်သို့တော့ထောင်သို့တို့မှာတစ်ထောင်ပြီးတစ်ထောင်ရောင်းနေရခြင်းဖြစ်သည်တို့ကြောင့်မိမိဒီဘာလဲဆိုလျင်ယုတ်နာနှင့်ကိလေသာအစုအပေါင်းတာဖြစ်ပြီးယုတ်နာကိုပယ်လို့မရပါကိလေသာကိုသာပယ်ရပြီကိလေသာပယ်လို့လျင်ကိလေသာကိုဓာတ်ရိုက်ပယ်၍မရပါကိလေသာဖြစ်ကြောင်းကိုရှာရပါသည် ညစွာဖျားရှင်ပွင့်လာသောကြောင့်တာကိလေသာသည်ယုတ်နံဖြစ်စဉ်ကိုအမှန်မသိသောကြောင့်ဖြစ်သည်ဟုတိကွင်ရခြင်းဖြစ်သည်ထို့ကြောင့်ယုတ်နံဖြစ်စဉ်ကိုအမှန်သိလိုက်သည့်နှင့်ကိလေသာပယ်ပြီးဖြစ်ပါသည်ထို့သို့ယုတ်နံဖြစ်စဉ်ကိုအမှန်သိမြင်ပါကကိလေသာနှိမ်သောကြောင့်တန်ချုပ်ပြီးနောဘဝနောကံတာနှိမ်ခြင်းဖြစ်သည်ထို့သို့မောဟကင်းသည့်မှန်ကန်သောအမြင်သည်ကိလေသာလဲနှိမ် ခန္ဓာလည်းနှိမ်ပါသည်ကိလေသာနှိမ်ခြင်းသည်တမ္မနှိမ်ခြင်းမဟုတ်ပါလောဘมีโธตะมีโมหมีโลกมีปริติเวยะมีသာသောปူฬาမှုဆင်းရဲအပေါင်းမှနှိမ်ခြင်းလွတ်မြောက်ခြင်းဖြစ်သည်โถတုခန္ဓာနှိမ်ခြင်းသည်လည်းငွေခြင်းဆင်းရဲအူခြင်းဆင်းရဲနာခြင်းဆင်းရဲသိခြင်းဆင်းရဲသာသောခန္ဓာဆင်းရဲအပေါင်းမှ ငြင်းချင်းလွတ်မြောက်ခြင်းဖြစ်သည်တို့သင်းရအပေါင်းမှာငြင်းချင်းလွတ်မြောက်ခြင်းကိုပင်ໃນဘာဟုအမိပေးထားခြင်းဖြစ်ပါသည်ဒါတုဒါတုဒါတုအဲ့တော့ကျွန်တော်ကကိုကူကိုဘွားအချင်းသားဘွားထောင်ထဲမှာကြံ့နေလို့တခါမှမစင်စားခဲ့ နန်းရံလေးဘက်တည်းကထောင်ကျလို့သားအဲ့ဒါကိုထောင်လို့တည်တယ်ထောင်ကလွတ်လာကြပြီအကျဉ်းသားဘွားကလွတ်မြောက်ပြီဒီလိုပဲမြင်မူကြတယ်ဒီလိုပဲသိကြတယ်အဲ့တော့ကျွန်တော်တို့ကဘာကလဲဖြစ်သေးလဲလို့လှူတန်းလို့ရှိရင်စွတ်တောင်းကြတယ်လူချမ်းသာနှချမ်းသာမြမချမ်းသာဆိုတော့တာယုကိုပဲဟုတ်တယ်လို့ထင်းနေပြန်ကျွန်တော်တို့မှာအဲ့ဒီတော့ကျွန်တော်ကအဲ့အာလေးစဉ်းစားမိလာတာလူတွေကနန်းရံလေးဘက်ကထောင်လို့တည်တယ် ဗောင်းကလွတ်လာလို့ရှင်လေဘ රු မစိုးဝန်တာကြတာပေါ့ပြောကျင်တာကသူ့ဆွေွေမျိုးတွေရာရှိကြမှာမီးသားစုတွေအေဒီခေတ်ဒီခါမှာပူတောင်စိုးကြသေးတယ်ဒီထောင်ကိစ္စပေါ့နော်လွတ်မြောက်တယ်ဆိုတော့ဝန်တာကြတာပဲဒါပေမဲ့ကျွန်တော်တို့อ่ะကျွန်တော်တို့ကိုယ်တိုင်ဘဝအကျဉ်းသားဖြစ်ပြီးဘဝထောင်ထဲမှာရောက်နေပါလားဆိုတာတော့မမြင်နိုင်ဘူးဗျမသိဘူး အဲ့တော့ကျွန်တော်တို့ကဘာဖြစ်လာလဲဆိုတော့အမချမ်းသာတာလူပွားလေးရောက်ရင်ကိုချမ်းသာရင်ကိုကျွန်တော်တို့ယိမ်းမန်းချက်ကတော်တော်လေးဟုတ်နေပြီဒါပေမဲ့ကျွန်တော်မြင်သွားတာကလူတွေချမ်းသာတယ်ဆိုရင်လည်းဘဝထောင်ထဲမှာတက်တက်တာတာလေးနေခွင်ရတာလေးထောင်ကျနေတဲ့ပုံစံတွေတချို့ထောင်ထဲမှာတက်တက်တာတာနေခွင်ရရုံလောက်ပဲဆိုတော့ဟာလောကကြီးမှာချမ်းသာတယ်ဆိုတာဘာမှမဟုတ်ပါလားဆိုရဲစိတ်ထဲမှာပေါ်လွင်သွားတယ် မော်လွေမို့ရေးကြည့်ရတော့တွေးကြည့်ရင်တော့သိရင်သိနိုင်နေစိတ်ထဲမှာပေါ်လွင်သွားပြီစိတ်ထဲမှာပေါ်လွင်နေဆိုရခဏကကိုယ်ယူထားတဲ့အယူဆတွေပယ်လိုက်ပြီပယ်နိုင်တဲ့အားတစ်ခုဖြစ်သွားပြီကိုကပယ်နိုင်တဲ့အားမရှိတော့တွေးရင်တော့တိတယ်လက်တွေးဘွားလေးရောက်တော့အဲ့ဒီအတွေးဘယ်ရောက်သွားမှမသိဘူးကိုပြောနေကြစုံနေကြဒေဘ်လွှမ်းမှုလာတော့မဇက်ကထွက်လာတာပဲအတွေးကပေါ်လာတာပဲ အဲ့တော့လူချမ်းသာနဲ့ချမ်းသာမြန်မာချမ်းသာဆိုရလေလူထောင်နဲ့ထောင်မြန်မာထောင်ပဲဆိုထောင်လို့ကြမ်းလိုက်တာနဲ့ဘယ်ထောင်မှမကောင်းဘူးဆိုတာစိတ်ကတစ်ခါတည်းပေါ်သွားပြီဘယ်ဘောဝါမှမကောင်းဘူးဘောဝါဆိုတော့ဘောဝါအကျင်းသာပဲစိတ်แท้မှဒီလိုပေါ်လွင်မှုလို့လေမြတ်စွာဘုရားဘယ်ခန္ဓာမှမချိချွတ်ခဲ့ဘူးခန္ဓာရာချင်းကဘာမှမကောင်းဘူးဒါပေမဲ့ကျွန်တော်စိတ်แท้မှကမပေါ်လွင်ဘူးမတင်ရဘူးအခုလို့ ထောင်ကြတာဗာလို့ကြတာအပြစ်ရှိလို့အဲဒီလိုလာပြီဟာဆရာ30,000ထောင်ကိုဗာလို့ကြတာထောင်ကြတယ်ဆိုရက်အပြစ်မရှိဘဲနဲ့ထောင်မကြဘူးဘာပြစ်လဲကျွန်တော်တို့မပိုင်တာတွေကိုကျွန်တော်တို့ပိုင်တယ်လို့တင်ပိုက်တဲ့လောဘအပြစ်ရုပ်တည်နေနေကိုကျွန်တော်တို့မပိုင်ဒါတွေကနောက်ပိုင်းကိုသင်တာလိတ်ရုပ်တည်နေနေရာအเจ้าတိုင်ဆိုင်ဖြစ်တယ်အเจ้าကြီးချုပ်တယ်အခုအ딴နဲ့ကြားစိ ဒီအတန်ကလည်းဘဘူးမှမပိုင်ဘူးအတန်ပေါ်ပြီးချုပ်တာပဲငါအတန်လို့ပြောရင်ပြတမ်းမှာဆိုတော့ဘဲမှပြရစရာမရှိဘူးမာကန်ကခုရရင်အတန်တစ်ခုထွက်လာပဲသဘာဝတရားလေးပဲအတန်နဲ့နန်းနဲ့ကြိုင်နဲ့ကြားစိန်မပေါ်ခြင်းလို့မရဘူးသဘာဝတရားကျွန်တော်တို့ဘာမှလုပ်လို့မရအတန်ကရုပ်ချတာကနံဒီရုပ်နံဆိုရဲသဘာဝတရားလေးကိုငါကြားတယ်လို့ငါပြောတယ်လို့ဒီလိုတွေကျွန်တော်တို့ကတိမ့်ပိုက်နေတာဒါဘာမှမခက်ဘူးစဉ်းစားတိုက်ကိုရေးကိုသွေးမြကိုက ကုန်းရဲ့တုံးတက်ဆုံးဖြတ်ချက်တွေကောင်းမယ်ဆိုရင်ချက်ချင်းတော်ဒီသဘောပေါက်သွားတယ်အဲတော့ဒီယုတ်နံကိုကျွန်တော်တို့သမာဝတ္တရားဖြစ်တဲ့ယုတ်နံကိုကျွန်တော်တို့ကငါလိုလောဘနဲ့တင်ပိုက်တဲ့အပြစ်ကိုယ်မပိုင်တာကိုကိုယ်ပိုင်တယ်လို့တင်ပိုက်တာဒါအပြစ်ပဲဒီအပြစ်ကြောင့်32ပုံကမလွတ်ခဲ့ဘူးကုသိုလ်တွေလုပ်လဲဒီကုသိုလ်ဘုရုကုသိုလ်လဲငါကုသိုလ်ကုသိုလ်ဘုရုရလဲငါရတယ်အဲဒီလောဘအပြစ်ကြောင့်မို့ ထောင်းကောင်းပြောင်းပေါလူထောင်နဲ့ထောင်ပြမထောင်ဆိုတဲ့ထောင်းကောင်းပြောင်းရမှာပဲအကုသိုလ်လုတော့လေအကုသိုလ်အ་တစ်ပြည့်အဲဒီအကုသိုလ်ဘုလူလုလေငါလုတာလို့နောက်ထပ်ထဲသိမ့်ပိုက်ပြန်ရောအဲတော့သူကအပြစ်နှစ်ထပ်ကွန်းအပြစ်နှစ်ထပ်ကွန်းကြပိုဆိုးတဲ့ဘဝထောင်သွားပေါ့ကွာမင်းထောင်ဆိုးတွေပဲနေရာထောင်တွေသိမ့်ဆံထောင်တွေပိတ်တာထောင်တွေသူတွေကဲထောင်တွေပေါ့နော်အဲတော့ကျွန်တော်တို့ဘာဖြစ်နေရုံးတော့ ဒီလောဘကိလေသာအပြစ်ကြောင့်ထောင်ပြောင်းတဲ့အလုပ်ပဲလုပ်နေကြတာပဲတဘွားပြီတဘွားဆိုဒီလိုမြင်သွားလိမ့်ဘဝအကျဉ်းသားဖြစ်ကမလို့မမြောက်အဲ့တော့ဒီလောဘကိလေသာအပြစ်ဘာကြောင့်ဖြစ်ရတာတော့အမှန်မသိလို့ပဲဘာအမှန်မသိတာဒီယုတ်တေနယ်နေကိုကျွန်တော်ပိုင်လို့မရဘူးလို့အမှန်သိသွားတာနဲ့ပိုင်းခြင်းနဲ့လောဘငြိမ်းတာပါပဲ โลภะငြိမ်းရင်ပိုင်းငြိမ်းတယ်လောဘငြိမ်းတော့လောဘငြိမ်းရင်ပဲရောက်တယ်နိဗ္ဗာန်ရောက်တာပါပဲအခက်ကြီးတကွမှမဟုတ်ပါဘူးဒီလိုလေးနားလည်သွားတာပါရိုးရိုးရှင်းရှင်းလေးပါမြတ်စွာဘုရားတရားတွေကဒါလေးကိုပဲစိတ်ထဲမှာပေါ်လွင်ထင်ရှားနေအောင်ကျွန်တော်နှလုံးသွင်းရုံပါပဲဟုတ်လားအဲ့တော့ဒီกิเลสတွေလောဘဒေါသโมหะတွေငြိမ်းလိုက်တာနဲ့နောက်ဘဝနောက်ขันထိုင်လည်းငြိမ်းပါတယ် ဒီခန္ဓာတွေယလာတာကိုကဘာကြောင့်လဲဆိုဒီခန္ဓာကိုအမှန်မသိလို့တပွားပြီးတပွားယရနေတာဘွားတစ်ခုယရတယ်ဆိုတဲ့ကိုကစင်ရတော့တာပဲမွေး GREA ပျော်ပြီးပြုံးပြီးမွေးလာတာမဟုတ်ပါဘူးငိုပြီးတော့ပဲမွေးလာကြတာပါကြီးလာတော့လဲစားစရာမရှိဝတ်စရာမရှိနေစရာမရှိတဲ့စင်ရတွေနေလုံးမချလိုက်ရတာချမ်းသာတော့လဲအရာတွေကိုပျောက်ပြတ်သွားမှစိုးရိမ်နေတာပေါ့နော် ခန္ဓာရရလေဒီခန္ဓာကြီးကိုသိမှာစိုးရင်ရပြန်ရောယောဂဖြစ်မှာစိုးရင်ရပြန်ရောဆိုတော့ကျွန်တော်တို့မှာဒီစိုးရင်ပူပန်ဇာရီနေပဲလုံးချာလိုက်နေရပေါ့เนาะဒီဓာတ်တွေကိုမမြင်နိုင်ခဲ့ဘူးဘာပြုတ်လို့လဲအမှန်မသိတဲ့မောဟရှိတယ်မောဟရှိရောဒီယုံနယ်ဘဝတွေကိုကောင်းစားစေခြင်းနဲ့လောဘကလည်းရှိတယ်ပြစ္စည်းမှာကြောက်တဲ့ဒေါသကလည်းဖြစ်နေပြန်ရောဆိုရဲဒီဓာတ်တွေနေပဲလုံးချာလိုက်ခဲ့ရတာအဲတောင်မလို့မျက်စွာဖြစ်ရဲ့ဒီဓာတ်တွေကိုအခုလို့ မိမိကိုယ် ਆ ပါလေခန္ဓာ ਨੇ ਕਿ လေသာဒါဒီလိုလေလောက ਨੇ ဓမ္မအဲ့တော့ခန္ဓာ ਨੇ ਕਿ လေသာလို့အမှန်သိလိုက်တာနဲ့ဓမ္မကိုမြင်ပြီဓမ္မကိုသဘောပေါက်သွားပြီရှင်းစိတ်နှောက်စိတ်ရှင်းစိတ်မှရုံနဲ့နှောက်စိတ်မှကိလေသာမြင် гай ကြား гай တိမပဲကိလေသာမှမရှိဘူးရုံနဲ့ပဲရှိတာနှောက်စိတ်ကမှမြင် гай ကြား гай မှရုံနဲ့လို့အမှန်မသိတာမောဟ โมหะရှိတော့ဒီยုံแหนงကို nga ပိုင်တယ်လို့ယူလိုက်တာโลภะကိုပိုင်ထားတာរីပြည့်စုံมาจောက်တာဒေါသနောက်စိတ်มาโลภะဒေါသโมหะဒီဟာပဲดีอ่ะกုံเนี้ยဒီ principle တွေကိုนายต้วนလို့ရှင်กุกุกูလည်းเทศาเปลี่ยนสรรเสิจิเปลี่ยนสรรเสิจิလို့ดาวุทဘောပေါက်လာပြီဆိုရင်ดิทีอะถွက်ဖို့ကျွန်တော်တို့จู้สาบิဘรูม่ะไตต้นเสียอ่ะไม่รู้ไม่ย่าแยအောင်ถွက်တော်มาดีเนี่ยတော့ nga ถွက်ลุย้ายไปเลยติ๊ดตัวไปกุกุกูยุ่งกิจแจ้งชิดตัวไป ဒီမြာထွက်လျက်ထွက်လို့ရပြီ။အဲထွက်တတ်ပြီ။လမ်းကိုမြင်သွားပြီ။ဒါကြောင့်မဟုတ်လို့ပောက်ထားသည်အိုးကိုလှမ်းပြားသည်တကယ်သို့လကောင်း။အဖုံးပိတ်ထားတဲ့အိုးကိုဖွင့်ပြားတကယ်သို့လကောင်း။မျက်စိလဲနေသူကိုလမ်းမှန်ကိုညွှန်ပြားတကယ်သို့လမ်းမှန်တွေ့သွားပြီ။သူရှောက်တော့မှာ။ဘဘူးမှတားလို့မရတော့။ဒီလူတွေဖြစ်ဖို့ဆိုတော့အခုလို့ပြီးသွားမှာဖြစ်မှာပါ။ရေစိမ့်နောက်စိမ့်နဲ့ပတ်သက်ပြီးလောကနဲ့ဓမ္မယုံ내내ကိလေသာ ဒီရှင်းစိတ်နောက်စိတ်တွေကိုပဲအခုတင်ပြတာကလောကနဲ့ဓမ္မရှုတော့ငတ်နေအဓိကတင်ပြခဲ့တယ်အဲဒီနောက်မှာခဏိ့ယုတ်နယ်နယ်ကိလေသာရဲ့သဘောတဘာဝလေးကိုချိတ်ပြခြင်းဖြစ်ပါတယ်ဒါကြောင့်မလို့မြတ်စွာဘုရားရဲ့တရားတော်နာကြားတဲ့ကုသကံစေနာတို့ကြောင့်ဒီဘဝမှာပဲမည်ညံဖုန်ညံတဲ့နေဘံကိုဉာဏ်မြန်စောတော်မျက်မှောက်ပြုနိုင်ပါသည်လို့ဆုတောင်းရင်းနဲ့ဒီကုန်းချုပ်ပါတယ်သာဓု